လူတယောက်ဟာသူ့ရဲ့စစ်ဆက်ထားသူကိုတုံးနဲ့တစ်ချက်ရိုက်မိုံလေးနဲ့တင်နိုးလာတဲ့အခါမှာအတိစိတ်ပြန်ရလာယုံတင်မကပဲအံ့ဩစရာကောင်းတဲ့ယတနာအိုးတစ်လုံးကိုပါမတော်တဆရရှိလိုက်ပါတယ်။အဲ့ဒီအိုးလေးကိုအိမ်ကိုတေချာတဲလာပြီးတဲ့နောက်မှာတော့အိုးရဲကနေရေကြီးတွေအလိုလျောက်ထွက်လာတာကိုသူတွေ့လိုက်ရတယ်။လက်နဲ့အသားလေးထိကြည့်လိုက်ယုံနဲ့တင်တကိုယ်လုံးအားအင်တွေပြည့်ဝသွားတယ်လို့ခံစားလိုက်ရပြီးဒါဟာတကယ့်ကိုနဲ့ရည်စင်မဲဆိုတာသူချက်ချင်းသဘောပေါက်သွားတာပေါ့။ဒီရေနဲ့နည်းနည်းလေးစေးကြောလိုက်ယုံနဲ့တင်ငါလက်မှာရှိတဲ့အသားမာတွေတောင်ပျောက်သွားတာပဲ။ဒီရေရဲ့အစွမ်းကိုစမ်းသပ်ဖို့အတွက်သူဟာနေမကောင်းဖြစ်နေတဲ့ကြက်ပေါက်လေးတစ်ကောင်ကိုချီပြီးဒီရေကိုတိုက်လိုက်တယ်။မထင်မှတ်ထားပဲနောက်တစ်စက္ကန့်မှတင်အဲ့ဒီကြက်ပေါက်လေးဟာအချိန်တိုအတွင်းမှာအကောင်ကြီးလာပြီးဆယ်ပိတာကျော်လောက်ရှိတဲ့ကြက်ပကြီးတစ်ကောင်ဖြစ်သွားခဲ့တယ်။ဒီနဲ့ရေစင်ကတော့တကယ့်ကိုအံ့ဩစရာပဲကြက်ပေါက်လေးကနေကြက်ပကြီးချက်ချင်းဖြစ်သွားတဲ့အနည်းဆုံးတော့15ပေါင်လောက်ရှိမှာပဲ။မြို့ထဲမှာသွားရောက်ရင်ဈေးကောင်းရမှာပဲလို့တွေးပြီးနောက်ထပ်ကြက်များကြီးကိုသူမွေးမြူလိုက်ပါတယ်။ဆင်းရဲတဲ့ဘဝကနေလွတ်မြောက်ဖို့နဲ့ကျွေးမြီတွေဆက်ဖို့အတွက်မြို့ပေါ်ကိုတက်ပြီးရောင်းဖို့သူဝမ်းသာအားရဆုံးဖြတ်လိုက်တာပေါ့။ဒါပေမဲ့လမ်းခုလက်မှာတော့တစုံတစ်ယောက်ကအကူအညီတောင်းနေတဲ့အတန်ကိုသူရုတ်တရက်ကြားလိုက်ရတယ်။အတန်ကြားရာကိုတွားကြည့်လိုက်တဲ့အခါမြို့ကကုမ္ပဏီပိုင်ရှင်အမျိုးသမီးတစ်ယောက်ကားအစီအစဉ်ဖြစ်နေတာကိုတွေ့လိုက်ရတာပါ။လူငယ်လေးကဘာမှမစင်စားပဲချက်ချင်းပဲအဲ့ဒီအမျိုးသမီးကိုကယ်ထုတ်ပေးခဲ့ပေမဲ့အမျိုးသမီးကတော့တွေးထွက်လုံပြီးမျက်နှာတစ်ခုလုံးဖြူလျော်ကတတိလက်လိုနီးပါးဖြစ်နေပြီ။အရေးပေါ်အခြေအနေမှာလူငယ်လေးကသူ့စီမှာပါလာတဲ့နှက်ရည်စင်ပလင်းလေးကိုထုတ်ပြီးဒဏ်ရာပေါ်ကိုလောင်းချပေးလိုက်ပါတယ်။မထင်မှတ်ထားတဲ့အကျိုးသက်ရောက်မှုကအရန်ကိုအံ့ဩစရာကောင်းပြီးအမျိုးသမီးဟာချက်ချင်းပဲတတိပြန်ရလာခဲ့တယ်။ရှင်ကျမကိုကယ်လိုက်တာလား။အမျိုးသမီးကကျေးဇူးတင်စကားပြောပြီးကျေးဇူးဆက်တဲ့အနေနဲ့ငွေထုတ်ကြီးကိုထုတ်ပေးရမယ်လူငယ်လေးကတော့ငွေကိုမမှတ်ပဲရင်ရင်ကြေးကြေးနဲ့ညှင်းပယ်ခဲ့တယ်။အဲ့ဒီအစားခနာကိုအားရှိအောင်ဆိုပြီးကြက်ဖကြီးတစ်ကောင်ကိုတောင်လက်ဆောင်ပေးလိုက်ပါသေးတယ်။အဲ့ဒီနောက်မှာတော့လူငယ်လေးဟာဈေးရဲကိုကြက်သွားရောင်းဖို့ရောက်လာခဲ့တယ်။ဈေးရဲကအတော်ကြီးတွေကဒီလောက်ထွားကြိုင်းတဲ့ကြက်ဖကြီးကိုတခါမှမမြင်ဘူးလို့အံ့ဩနေကြတာပေါ့။ဒါပေမဲ့တကောင်ကို900ဆိုတဲ့ဈေးကိုကြားလိုက်ရတဲ့အခါမှာတော့အားလုံးကဈေးကြီးလုံးနေဆိုပြီးခေါင်းခါသွားကြတယ်။မောင်ရင်လေးမင်းဈေးရောက်တဲ့ရဲ့လား900ဆိုတာဝတ်သားတစ်ချမ်းစာလောက်ရှိတယ်ထားလိုက်ပါတော့ဈေးကြီးလုံးလို့မဝယ်တော့ဘူး။လူငယ်လေးဟာမနက်ကနေညမိုးကျုပ်တဲ့အထိစောင့်နေရမဲ့ကြက်တကောင်မှမယောင်းရသေးပါဘူး။အိမ်ကအကျွေးတွေကိုတတိယပြီးဒုက္ခများတော်တော်လေးစိတ်ညစ်နေတာပေါ့။အဲ့ဒီအချိန်မှာပဲသူကယ်ခဲ့တဲ့ကုမ္ပဏီပိုင်ရှင်အမျိုးသမီးကသူ့စီကိုတကူးတကလက်ရှာပြီးရောက်လာခဲ့တယ်။အဲ့ဒီကြက်နဲ့ချက်ထားတဲ့စွပ်ပြုတ်ကအရန်ကိုအရသာရှိပြီးသူ့ရဲ့မျက်နှာလေးတောင်ကြည်လင်လာတယ်လို့ဝမ်းသာအားရပြောနေတာပါ။ဒါကြောင့်ကြက်တွေကိုတပေါင်ကို300နှုန်းနဲ့အကုန်ဝယ်မယ်နောက်ကိုလည်းသူနဲ့ပဲစာချုပ်ချုပ်ပြီးတိုက်ရိုက်သွင်းပေးဖို့ပြောလိုက်တယ်။လူငယ်လေးကတော့သူရောင်းဖို့သတ်မှတ်ထားတဲ့ဈေးကတကောင်ကို900ပါလို့အာနာနာနဲ့ပြောရှာတယ်။ဒါတော့မဖြစ်ဘူးလေရှင်ကကျမရဲ့ကျေးဇူးရှင်ပဲဒီလောက်ကောင်းတဲ့ကြက်တွေကိုဈေးပေါ်ဝနဲ့ဝယ်ရင်ကျမမှာအတိတရားမရှိရရောက်မှာပေါ့ဒီအတိုင်းပဲဆုံးဖြတ်လိုက်ရအောင်အရင်ဆုံးချိန်ကြည့်ရအောင်ကြက်3ကောင်ငယ်နဲ့တင်လူငယ်လေးဟာငွေ1000ရလိုက်ပါတယ်။ဆင်းရဲနေတဲ့သူ့အတွက်တော့ဘဝကိုပြန်ထူထောင်ဖို့မျှော်လင့်ချက်တွေရလာတာပေါ့။ဒါပေမဲ့ဒီသတင်းကရွာတွေကလူမိုက်နားတဲ့ကိုချက်ချင်းရောက်သွားခဲ့တယ်။နောက်တစ်နေ့မှာပဲအဲ့ဒီလူမိုက်ကသူ့ရဲ့တပည့်တွေကိုခေါ်ပြီးလူငယ်လေးအိမ်ကိုလာပြဿနာရှာကြတော့ပါပဲ။အိမ်ကပစ္စည်းတွေကိုရိုက်ခွဲယုံတင်မကပဲအသက်ကြီးနေတဲ့သူ့မိကိုတောင်လူပုံလဲမှာဝိုင်းနေဆက်ကြတယ်။အိမ်ပြန်ရောက်လာတဲ့လူငယ်လေးကဒါကိုမြင်လိုက်ရတော့အယံကိုဒေါသထွက်သွားခဲ့တယ်။ဒါပေမဲ့သူဟာဒေါသကိုအတက်နိုင်ဆုံးထိန်းထားပြီးလူမိုက်နဲ့အကျွေးဟောင်းတွေကိုအရင်ရှင်းဖို့ဆုံးဖြတ်လိုက်တယ်။အကျွေးအတွက်အိမ်နဲ့ခြံဝင်းကိုယူလိုက်လို့ရပေမဲ့ရွာထိပ်ကဘိုးဘပိုင်မိကတော့သူ့အဖေခြံထားခဲ့တဲ့တခုရဲတော့အမှတ်တရမို့လို့ပြန်ပေးဖို့သူတောင်းဆိုလိုက်တယ်။ဒီမြေပြန်ပေးရင်အကျွေး1000ကိုအခုချက်ချင်းပဲအခြေဆက်လိုက်မယ်လို့ပြောလိုက်တာပေါ့။လူမိုက်ကလည်းအတုံးမကျတဲ့မြေတိုင်းမို့လို့ဝမ်းသာအားရသဘောတူပြီးပြန်ပေးလိုက်တယ်။အကျွေးတွေအကုန်ရှင်းပြီးတဲ့နောက်မှာတော့လူငယ်လေးရဲ့မျက်လုံးတွေကအေးဆက်သွားခဲ့တယ်။အကျွေးဟောင်းတွေရှင်းပြီးပြီဆိုတော့အခုအကျွေးတစ်တွေကိုရှင်းကြရအောင်လို့သူပြောလိုက်တာပေါ့။ဘာအကျွေးကြံသေးလို့လဲ။စောစောကဗလက်နဲ့ငါ့အမေကိုရိုက်လိုက်တာလေ။ကျေးလက်ရွာလေးတရွာရဲ့လူမိုက်ဖြစ်တဲ့လီဖူကွေးနဲ့သူ့နောက်လိုက်တွေဟာကျိုးရံနဲ့သူ့အမေကိုရွာထဲကနေအတမနှင်ထုတ်ဖို့စူးစမ်းနေကြပါတယ်။လီဖူကွေးရဲ့တပည့်တစ်ယောက်ကကျိုးရံကိုအနိုင်ကျင့်တဲ့အနေနဲ့လက်နဲ့ရိုက်ဖို့စူးစမ်းခဲ့ပေမဲ့ကျိုးရံကသူ့လက်ကိုလျှက်စစ်တစ်ပြက်အတွင်းဖမ်းချုပ်ပြီးချိုးပစ်လိုက်ပါတယ်။ကျိုးရံကလီဖူကွေးကိုကြည့်ပြီးငါ့အမေရဲ့ဆံမင်တပင်ကိုတောင်ထပ်ထိဖို့မစူးစမ်းနဲ့နောက်တစ်ခါဆိုရင်မင်းတို့ရဲ့လက်တွေတင်မကဘူးအသက်ပါသွားစေရမယ်လို့ရာဇတန်ပေးလိုက်ပါတယ်လီဖူကွေးဟာအိုးရံရဲ့ပြောင်းလဲသွားတဲ့အရှိန်ဝါကြောင့်ကြောက်လန့်သွားပြီးကောင်းပြီမင်းတို့ကိုနောက်မှတွေ့ကြသေးတာပေါ့ဆိုပြီးလောဆယ်ဆုတ်ခွာသွားခဲ့ပါတယ်ကျိုးရံနဲ့သူ့အမေဟာရွာကနေထွက်ခွာလာပြီးကျိုးရံရဲ့အဖေကွယ်လွန်ခါနီးမှာမကြားခဲ့တဲ့အေက30ကျယ်ဝန်းတဲ့မြေကွက်ဟောင်းကြီးစီကိုရောက်လာခဲ့ပါတယ်ဒါပေမဲ့အဲ့ဒီမြေကွက်ကြီးကတော့လူသူမနေတာကြာပြီဖြစ်တယ်လို့မြေပြင်တစ်ခုလုံးကလည်းအကွဲကြောင်းတွေနဲ့ဖုံထောင်းထောင်းထက်နေတဲ့ကျိန်စာတစ်မြေတိုင်းကြီးလိုဖြစ်နေပါတယ်ပိုဆိုးတာကရေတွင်းတွေကရေတွေဟာလည်းအနက်အသက်ဆိုးတွေထွက်နေပြီးအမြုပ်တွေတစီစီနဲ့တောက်ဖို့မရအောင်ညစ်ပတ်နေပါတယ်ဒါကိုမြင်လိုက်ရတဲ့ကျိုးရံရဲ့အမေဟာဒီလိုမြေတိုင်းမှာငါတို့ဘလို့အသက်ဆက်မလဲငါတို့တားမိတော့တေယုံပဲရှိတော့တယ်ဆိုပြီးအားကိုးရမယ်စွာငိုကြွေးနေပါတယ်အဲ့ဒီအချိန်မှာပဲလီဖူကွေးဟာကားကောင်းစားကြီးနဲ့ရောက်လာပြီးကျိုးရံမင်းတို့ဒီမြေတိုင်းမှာဘယ်နှစ်ရက်ခံမလဲဆိုတာငါကြည့်ချင်သေးရဲ့ဒီရေရင်းကရေတွေကအစိတ်တွေဖြစ်နေပြီးမင်းတို့တောက်မိရင်တေသွားလိမ့်မယ်လို့ထပ်မံလောင်ပြောင်ပါတယ်ကျိုးရံကတော့တည်ငြိမ်စွာနဲ့ပဲလီဖူကွေးမင်းရဲ့ညံနေမှုကြောင့်ဒီမြေကွက်ကြီးတေသွားခဲ့တာအခုငါလက်ထဲကိုပြန်ရောက်လာပြီဆိုတော့တလအတွင်းမှာမင်းမယုံနိုင်စရာကောင်းလောက်အောင်ဒီမြေကွက်ကိုတာယာတဲ့စိုက်ပျိုးရေးခြံကြီးဖြစ်အောင်ငါလုပ်ပြမယ်လို့ဆင့်ခေါ်လိုက်ပါတယ်ညရောက်တဲ့အခါမှာတော့ကျိုးရံဟာလူမသိအောင်သူ့စီမှာရှိတဲ့ရှို့ဝက်ဆန်းကျဲတဲ့နက်ဆေးကြီးတစ်ဆက်ကိုရေတွင်းထဲကိုချလိုက်ပါတယ်ချက်ချင်းဆိုသလိုပဲရေတွင်းထဲကညစ်ပတ်တဲ့ရေတွေဟာရွှေရောင်လင်းနှန်းတွေထွက်ပေါ်လာပြီးကြည်လင်အေးမြသွားကလက်ရောင်ဟာရေပြင်ပေါ်မှာထင်ဟပ်လာပါတော့တယ်ကျိုးရံဟာအဲ့ဒီရေကိုတောက်ကြည့်လိုက်တဲ့အခါမှာတော့အားအင်တွေပြည့်ဝလာပြီးရေရဲ့အရသာဟာလည်းချုံမြိန်နေပါတယ်နောက်တစ်နေ့မနက်မိုးလင်းတဲ့အခါမှာတော့အံ့အစရာကောင်းလောက်အောင်အကွဲနေတဲ့မြေပြင်တစ်ခုလုံးမှာစိမ့်ဆုံနေတဲ့အပင်ငယ်လေးတွေတညတဲ့နဲ့ဝေဝေဆာဆာပေါက်ရောက်လာပါတယ်ကျိုးရံရဲ့အမေဟာအိမ်ပြင်ထွက်ကြည့်ပြီးဒါဘလို့ဖြစ်နိုင်မှာလဲနတ်ဖျားတွေကငါတို့ကိုကူညီလိုက်တာလားဆိုပြီးဝမ်းသာအားရငိုကြွေးပါတော့တယ်ကျိုးရံကတော့သူ့မိကိုဖတ်ထားရင်ဒါဟာအစပဲရှိတာသေးတယ်အမေကျွန်တော်တို့ဘဝကိုဒီမြေပေါ်မှာပြန်ပြီးစောက်ကြမယ်လို့ကတိပေးလိုက်ပါတယ်လက်ရောင်သားတဲ့ညတညမှာကျိုးရံဟာသူ့မိရဲ့ပခုံးကိုဆုပ်ကရင်အမေ
ဘာမှအများကြီးမစင်စားပါနဲ့တော့ကျွန်တော်တို့ရဲ့ဘဝစာမျက်နှာတစ်ဆက်တင်နေပြီဆိုတာကိုယုံကြည်ပေးပါဒီမြေကွက်ကြီးကိုရတနာရင်းကြီးဖြစ်လာအောင်ကျွန်တော်လုပ်ပြပါမယ်လို့အားပေးစကားဆိုလိုက်ပါတယ်သူ့အမေကလည်းဝမ်းသာလုံးလို့မျက်ရည်တွေဝဲရင်းမင်းဖေတာသိရင်အယံဝမ်းသာမှာပဲတားရဲ့လို့ဆိုပါတယ်နောက်တစ်နေ့မှာတော့ကျိုးရန်ဟာကေဟစနစ်စိုက်ပျိုးရေးခြံကြီးရဲ့ပထမဆုံးခြေလှမ်းအဖြစ်ဈေးကိုသွားပြီးမျိုးစေ့တွေဝယ်ယူခဲ့ပါတယ်ဈေးမှာတော့မျိုးစေ့ရောင်းသူကသူ့မျိုးစေ့တွေဟာအပင်ပေါင်းနှုံးကောင်းပြီးအထွက်နှုံးတို့ကြောင့်ကြွားလုံးထုတ်နေစင်မှာပဲရွာလူမိုက်လီဖူကွေးနဲ့သူ့နောက်လိုက်တွေရောက်လာပါတယ်လီဖူကွေးကကျိုးရန်ဝယ်ထားတဲ့မျိုးစေ့ထုတ်ကိုဆွဲယူပြီးဟာကျိုးရန်မင်းကမျက်တောင်မပေါက်တဲ့မြေတိုင်းမှာဟင်းသီးဟင်းရက်ဆက်မလို့လားအလာကားအချိန်ကုန်တာပဲလို့လူပုံလယ်မှာလောင်ပြောင်ပါတော့တယ်ဒါပေမဲ့ကျိုးရန်ကတော့မတုံလို့ပဲလီဖူကွေးငါဖေပေးတဲ့မြေမှာမင်းစက်ပြဆက်ယုံသုံးနှစ်ဖွင့်ပြီးဒေဝါလီခံခဲ့ရတာကိုမေ့သွားပြီလားတကယ်တော့မင်းကမှအတုံးမကျတဲ့သူပါလို့ပြန်လဲချစ်ပလိုက်တဲ့အခါဘေးကလူတွေကလီဖူကွေးကိုဝိုင်းရကြပါတော့တယ်လီဖူကွေးကဒေါသတကြီးနဲ့မင်းဒီမြေတိုင်းမှာဘာတွေလုပ်နိုင်မလဲဆိုတာငါစောင့်ကြည့်နေမယ်လို့ချင်းချောက်ပြီးထွက်သွားပါတယ်ညရောက်တဲ့အခါမှာတော့ကျိုးရန်ဟာသူ့ရဲ့ရှိုးဝက်နဲ့ဆေးရီကိုရေနဲ့ရောပြီးတချံလုံးကိုလိုက်လံဖြန်းပေးခဲ့ပါတယ်အံ့အစရာကောင်းတာကနောက်တစ်နေ့မနက်မှာပဲအေးက30ကျယ်ဝန်းတဲ့မြေကွက်ကြီးဟာစိမ့်ဆိုဝေစာနေတဲ့ဟင်းသီးဟင်းရွက်ခင်းကြီးအဖြစ်ပြောင်းလဲသွားပါတယ်ဒီသတင်းဟာတရွာလုံးကိုပြန့်သွားပြီးရွာသားတွေဟာအနာမင်သက်စွာနဲ့လာရောက်ကြည့်ရှုကြပါတယ်ကျိုးရန်ရဲ့ဝမ်းကွဲမဖြစ်သူကျိုးရှုရန်ကလည်းညီလေးမင်းမြေကဘလို့လို့အပင်တွေတန်နေတာလဲငါတို့မြေတွေကတော့လီဖူကွေးရဲ့စက်ယုံကထွက်တဲ့အစိတ်တွေကြောင့်အပင်တွေတေကုန်ပြီးငါတို့ကိုလည်းနင်းလန်းလေးပြောပြပါဦးလို့လာရောက်တောင်းပန်ပါတယ်ဒါပေမဲ့ကျိုးရန်ကတော့လွန်ခဲ့တဲ့အချိန်တွေကသူတို့သားမိကိုအနိုင်ကျင့်ခဲ့ပုံတွေသူ့ကိုလူပုံလယ်မှာစော်ကားခဲ့ပုံတွေကိုပြန်တရိယာစေပြီးခင်ဗျားတို့ကျွန်တော်တို့ကိုရွာကနေထုတ်တုံးကရောကျွန်တော်ကိုအဆက်ခွဲအောင်ကရောဗမာလက်အခုမှလာပြီးဆွေမျိုးမတော်ပါနဲ့လို့ပြက်ပြက်သားသားညှင်းဆိုလိုက်ပါတယ်ကျိုးရန်ရဲ့အမေကတနာစိတ်ဝင်နေပေမဲ့ကျိုးရန်ကတော့အမေဒီလူတွေကသူတို့လုပ်ခဲ့တဲ့ကံကိုသူတို့ပြန်ခံစားနေရတာပါကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးလို့ပြောပြီးရွာသားတွေကိုနှင်ထုတ်လိုက်ပါတယ်တစ်ဖက်မှာတော့ရှုံးမဲမဲနေတဲ့လီဖူကွေးဟာရွာသားတွေကိုစုယုံပြီးကျိုးရန်ကဒီအပင်တွေကိုတညတဲ့နဲ့ကြီးအောင်ဓာတုဆေးပြင်းတွေတုံးထားတာဒါတွေစားရင်တေကုန်နိုင်မယ်ငါသူ့ကိုအာနာပိုင်တွေနဲ့တိုင်ပြီးဖမ်းခိုင်းမယ်လို့ကောက်ကျစ်တဲ့အကြံကိုထုတ်ပါတော့တယ်ခဏကြာမှာတော့အစိုးရစစ်ဆေးရေးအဖွဲ့နဲ့ရဲတပ်ဖွဲ့ဝင်တွေဟာကျိုးရန်ရဲ့ခြံထဲကိုကာစီယန်နဲ့ရောက်ရှိလာပါတော့တယ်အစိုးရစစ်ဆေးရေးအဖွဲ့ဟာကျိုးရန်ရဲ့ခြံထဲကိုရောက်ရှိလာပြီးလီဖူကွေးရဲ့တိုင်တန်းချက်အရတရားမဝင်ဓာတုဆေးဝါးများသုံးစွဲခြင်းရှိမရှိစစ်ဆေးပါတယ်သူတို့ဟာမြေစီလွှာရည်နဲ့ဟင်းသီးဟင်းရွက်နမူနာတွေကိုယူပြီးခင်မီစက်ကိရိယာတွေနဲ့စမ်းသပ်စစ်ဆေးခဲ့ပါတယ်အဖြေထွက်လာတဲ့အခါမှာတော့လီဖူကွေးရဲ့မျှော်လင့်ချက်တွေပျက်စီးသွားပါတယ်ကျိုးရန်ရဲ့တီးနှံတွေမှာဓာတုဗေဒပစ္စည်းလုံးဝမပါဝင်ုံတင်မကပဲအာဟာရတက်ကတာမန်ဟင်းသီးဟင်းရွက်တွေထက်တစ်ဆက်စပုံများနေပြီးအမျိုးသားအဆင့်စိုက်ပျိုးရေးစံနှုန်းတွေနဲ့အပြည့်အဝကိုက်ညီနေကြောင်းကြေညာလိုက်ပါတယ်ဒါဟာကျိုးရန်အတွက်အခက်မဲ့နမိတ်ကြီးအောင်ကြော်ညာပေးလိုက်တယ်လို့ဖြစ်သွားပါတော့တယ်ရုပ်တံသတင်းထောက်တွေကပါကျိုးရန်ကိုအင်တာဗျူးလုပ်ကြပြီးဒီလိုရေသွေးကောင်းတဲ့တီးနှံတွေဘယ်လိုဆက်တယ်လဲလို့မေးမြန်းကြပါတယ်ကျိုးရန်ကတော့အထူးနဲ့လည်းမရှိပါဘူးမြေကောင်းရေကောင်းပြီးလူကဝီရရှိဖို့ပဲလိုတာပါလို့နှိမ့်ချစွာပြန်ပြောပါတယ်အဲ့ဒီအချိန်မှာပဲသတင်းထောက်မလေးတယောက်ဟာလင်းချင်းရွှဲရဲ့စေလွတ်ချက်အရဖြစ်နိုင်ပါတယ်သူမရဲ့အထက်လူကြီးစီဖုံးဆက်ပြီးရုံရှင်းရွာမှာအရေသွေးအလွန်ကောင်းမွန်တဲ့ဟင်းသီးဟင်းရက်တွေရှိနေကြောင်းသတင်းပို့လိုက်ပါတယ်မကြခင်မှာပဲဝယ်လက်တွေဟာကာစီယန်နဲ့ရောက်လာကြပြီးကျိုးရန်ရဲ့တီးနှံတွေကိုလူဝယ်ကြပါတယ်လီဖူကွေးတောင်မှခရမ်းချင်တီးတစ်လုံးကိုမြည်ကြည့်ပြီးအရသာကိုမယုံနိုင်အောင်ဖြစ်သွားပါတယ်ကျိုးရန်ဟာခဏချင်းမှတင်ငွေဆက်ကူထုတ်လိုက်ကြီးကိုရရှိလိုက်ပြီးသူ့မိကိုပေးအပ်ခဲ့ပါတယ်ပြီးနောက်သူကလီဖူကွေးကိုကြည့်ပြီးမင်းရဲ့အခမဲ့ကြော်ညာပေးမှုကြောင့်ငါတီးနှံ90ရာခိုင်နှုန်းကိုရောင်းလိုက်ရပြီးငွေနှစ်16000ကျော်မြတ်သွားပြီးမင်းကတကယ်ကိုလူကောင်းတစ်ယောက်ပဲလို့လှောင်ပြောင်လိုက်ပါတယ်လီဖူကွေးကတော့3ရက်အတွင်းမင်းကိုငွေရအောင်လုပ်ပြမယ်လို့ချင်းချောက်ပြီးထွက်သွားပါတယ်ဝင်ငွေရပေမဲ့ကျိုးရန်ကရှေ့ဆက်ဖို့စဉ်းစားနေပါတယ်ရာသီဥတုကအေးလာတော့မှမို့လို့စိုက်ခင်းတွေကိုဖန်လုံအိမ်စောက်ဖို့ငွေမြောက်များလိုအပ်နေပါတယ်အဲ့ဒီအချိန်မှာသူ့မိကနောက်ဖေးကကြက်ကလေးတွေပေါက်နေပြီဖြစ်ကြောင်းပြောပြတဲ့အခါကျိုးရန်ကအကြံတစ်ခုရသွားပါတယ်သူဟာသူ့ရဲ့ရှိုးဝက်ချက်ဖြစ်တဲ့နစီကိုတုံးပြီးကြက်ကလေးတွေကိုတခါချင်းမှတင်ကြက်ပကြီးတွေဖြစ်အောင်ကြီးထွားစေခဲ့ပါတယ်ဒါဟာလောကမှာမရှိနိုင်တဲ့မြန်ဆန်တဲ့ကြီးထွားမှုမျိုးဖြစ်ပါတယ်ကျိုးရန်အောင်မြင်နေတာကိုမြင်တဲ့အခါအရင်ကသူ့ကိုနှိမ်ခဲ့တဲ့ဆွေမျိုးသားချင်းတွေဟာမျက်နှာပြောင်တိုက်ပြီးသူတို့ရဲ့ကြက်ဥတွေကိုလာရောင်းဖို့စူးစမ်းကြပါတယ်ဒါပေမဲ့ကျိုးရန်ကသူတို့ရဲ့ရခင်ကကောက်ချစ်ခဲ့တဲ့လုပ်ရက်တွေကိုပြန်တတိပေးပြီးမင်းတို့ကြက်ဥတွေပုတ်သွားရင်တော့ငါလည်းမကြည့်ဘူးလို့ပြက်ပြက်သားသားညှင်းလို့လိုက်ပါတယ်အဲ့ဒီအချိန်မှာပဲသူ့ရဲ့နှစေးရီခွက်ထဲမှာကောင်းမှုကုသိုလ်ဖြည့်ဆေးပါနတ်ဖျားလက်ဆောင်အဆင့်တက်ပါလိမ့်မည်ဆိုတဲ့ရှုပ်ဝက်စာသားပေါ်လာပါတယ်စီးပွားရေးလုပ်ငန်းရှင်မလေးလင်းချင်းရွှဲဟာအခက်ခဲတစ်ခုနဲ့ရောက်လာပါတယ်သူမရဲ့စားတောက်ဆိုင်ဟာပြိုင်ဘက်ဖြစ်သူကြောက်ကျင်ပြောင်ရဲ့နှောက်ယှက်မှုကြောင့်ကုန်ကျန်းပြက်လက်ပြီးပိတ်ရမယ့်အခြေအနေရောက်နေပါတယ်ကျိုးရန်ကတော့ပြုံးရင်းနဲ့ဒါကလွယ်ပါတယ်ကျွန်တော်မှာအစိမ့်မြင့်တီးနှံတွေအများကြီးရှိတယ်လို့ပြောပြီးသူမကိုကူညီဖို့ပြင်ဆင်လိုက်ပါတယ်ကျိုးရန်ရဲ့စက်ခင်းကြီးဟာအရင်ကထက်ပုံမစိမ့်ဆိုဝေစာနေပြီးဟင်းသီးဟင်းရွက်တွေကလည်းကြည်ုံနဲ့တင်လက်ဆက်နေတာကိုမြင်တွေ့ရပါတယ်လင်းဝမ်လင်းချင်းရွှဲနဲ့သူမရဲ့မန်နေဂျာတို့ဟာစက်ခင်းထဲကိုရောက်လာပြီးတီးနှံတွေရဲ့အရေးသွေးကိုမယုံနိုင်အောင်ဖြစ်နေကြပါတယ်ကျိုးရန်ကခရမ်းချင်တီးနဲ့တခွားတီးတွေကိုခူးပြီးသူတို့ကိုမိဆန်းခိုင်းလိုက်တဲ့အခါလင်းဝမ်ဟာတခွားတီးရဲ့အရသာကြောင့်မင်းသက်သွားပါတယ်ဒါကတကယ်ကိုမယုံနိုင်စရာပဲအရင်ကတုံးခဲ့တဲ့ဟင်းသီးဟင်းရွက်တွေထက်အဆက်ပေါင်းများစွာပိုကောင်းနေရဲ့လို့သူမကဆိုပါတယ်မန်နေဂျာကလည်းဒီလိုရေသွေးမျိုးကမြို့ပေါ်မှာတောင်ရှာလို့မရနိုင်ဘူးလို့ထောက်ခံပါတယ်ကျိုးရန်ကလင်းဝမ်ကိုကျေးဇူးဆက်တဲ့အနေနဲ့လင်းဝမ်ကျွန်တော်အခက်ခဲဆုံးချိန်မှာခင်ဗျားကူညီခဲ့တာကိုကျွန်တော်ဘယ်တော့မှမမေ့ပါဘူးအခုကျွန်တော်ဖန်လုံအိမ်တွေစောက်ပြီးဂေဟစနစ်စိုက်ပျိုးရေးခြံကြီးလုပ်တော့မယ်ခင်ဗျားရဲ့စားတောက်ဆိုင်အတွက်အကောင်းဆုံးတီးနှံတွေကိုအရင်ဆုံးဦးစားပေးတင်ပို့ပေးပါမယ်လို့ကတိပေးပါတယ်လင်းဝမ်ဟာအလွန်ဝမ်းသာသွားပြီးတီးနှံတွေကိုဈေးကွက်ပေါက်ဈေးထက်စပေးပြီးဝယ်ယူဖို့ကမ်းလှမ်းပါတယ်ကျိုးရန်ကဈေးများလုံးတယ်လို့ညင်းပေမဲ့လင်းဝမ်ကတော့ဒီတီးနှံတွေကဒီဈေးနဲ့တန်ယုံတင်မကဘူးခင်ဗျားကကျွန်တော်ဆိုင်ကိုကဲတင်လိုက်တာပါလို့ဆိုကကြိုတင်ငွေရွမ်းတိန်းကိုချက်ချင်းပေးအပ်ပြီးစာချုပ်ချုပ်ဆိုလိုက်ပါတယ်သူတို့ထွက်ခွာသွားပြီးနောက်မှာတော့ကျိုးရန်ရဲ့အိတ်ထဲကနတ်ဖျားရွှေခွက်ဟာရွှေရောင်လင်းနှန်းတွေထွက်ပေါ်လာပါတယ်ခွက်ထဲမှာကုသိုလ်ပါရမီပြည့်မီသဖြင့်အဆင့်နှစ်တိုးတက်လန်းပြီးနှစေးလေးစပြန်လဲရရှိမည်ဖြစ်ပြီးအာနိတင်နှစ်စတိုးလာမည်ဆိုရဲစာသားပေါ်လာပါတယ်ကျိုးရန်ဟာအဆင့်တက်သွားတဲ့နှစေးကိုမိဆန်းလိုက်တဲ့အခါမှာတော့သူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးရွှေရောင်လင်းနှန်းတွေဖုံးလွှမ်းသွားပြီးစက်သားတွေတမလာကအာယုံ၅ပါးစလုံးဟာတာမန်ထက်ပုံမထက်မြက်သွားပါတယ်မျက်စိကလည်းအဝေးကြီးကိုမြင်နိုင်တယ်လို့နားကလည်းအကြတန်ကအစကြားနိုင်တဲ့စွမ်းအားတွေကိုရရှိလိုက်ပါတယ်
ညရောက်တဲ့အခါမှာတော့ကျိုးရန်ရဲ့ပြိုင်ဘက်ကြောက်ကျင်ပြောင်းကြောက်ဆုံဟာရွာလူမိုက်လီဖူကွေးနဲ့ပူပေါင်းပြီးကောက်ကျစ်တဲ့အကြံတစ်ခုကိုဖော်ဆောင်ပါတယ်ကြောက်ဆုံကဒီကောင်ရဲ့စိုက်ခင်းကြောင့်ငါဆိုင်မှာဝယ်သူမရှိတော့ဘူးဒါကိုအမြင့်ပြတ်ဖြတ်စီးပြရမယ်လို့ဆိုကလူမိုက်တွေကိုဆေးလွတ်လိုက်ပါတယ်လီဖူကွေးကလည်းဒီစိုက်ခင်းတွေကိုပေါင်းသက်ဆေးတွေအပုံလောင်းချပစ်လိုက်စမ်းအပင်တပင်တောင်မကြံစေနဲ့လို့အမိန့်ပေးပါတယ်လူမိုက်တွေဟာစိုက်ခင်းတွေကိုခိုးဝင်ပြီးပေါင်းသက်ဆေးတွေဖြန်းဖို့ပြင်နေစင်မှာပဲအာယုံထက်မြက်နေတဲ့ကျိုးရန်ဟာသူတို့လာတာကိုကြိုသိနေပြီးအမောင်ငယ်ကနေရုတ်တရက်ထွက်ပေါ်လာပါတယ်ကျိုးရန်ဟာအဆင့်တက်ထားတဲ့သူ့ရဲ့စွမ်းအားတစ်တွေကိုတုံးပြီးလူမိုက်၄၅ရောက်ကိုလက်ဖြားနဲ့တောင်မထိရပဲခဏချင်းအတွင်းမှာတင်အလဲလဲပြပြဖြစ်အောင်ရိုက်နှက်ဆုံးမလိုက်ပါတယ်လူမိုက်ခေါင်းဆောင်ဟာကြောက်လန့်တကြားနဲ့ဒူးထောက်တောင်းပန်ရပါတော့တယ်မျက်မှောင်မောင်စိုက်ခင်းထဲမှာကျိုးရန်ဖမ်းမိထားတဲ့လူမိုက်တွေဟာကြောက်လန့်တကြားနဲ့ဝန်ခံလိုက်ကြပါတယ်ကျွန်တော်တို့ကိုခိုင်းတာကကြောက်ကျင်ပြောင်းတဲ့လီဖူကွေးပါသူတို့ကကျွန်တော်တို့ကိုတယောက်ကိုရွာ9000စီပေးပြီးခင်ဗျားရဲ့စိုက်ခင်းကိုဖျက်ဆီးခိုင်းတာပါလို့အမှန်တိုင်းပြောပြလိုက်ပါတယ်ကျိုးရန်ကတော့ဒေါသတကြီးနဲ့ရဲတပ်ဖွဲ့ကိုချက်ချင်းဖုံးဆက်ခေါ်လိုက်ပါတယ်မကြခင်မှာပဲရဲတပ်ဖွဲ့ဝင်တွေရောက်လာပြီးစိုက်ခင်းထဲမှာတက်တေဖြစ်ကြံနေတဲ့ပေါင်းသက်ဆေးပုလင်းတွေနဲ့တူးရင်းတွေကိုတင်းစီအကလူမိုက်တွေကိုဖမ်းဆီးခေါ်ဆောင်သွားပါတော့တယ်ကျိုးရန်ကရဲရရှိကိုနောက်ွယ်ကကျိုးကင်သူတွေရဲ့နာမည်တွေကိုပါအတိအကျထွက်ဆိုချက်ပေးလိုက်ပါတယ်နောက်တစ်နေ့မှာတော့ကြောက်ကျင်ပြောင်ဟာကျိုးရန်စီကိုဖုံးဆက်ပြီးလောင်ပြောင်ချင်းချောက်ပါတော့တယ်ကျိုးရန်မင်းကရဲတိုင်လိုက်ရင်ငါ့ကိုဖမ်းလို့ရမယ်ထင်နေတာလားငါမှမြို့ပေါ်ထိလူရင်းတွေရှိတယ်အဲ့ဒီလူမိုက်တွေကသူတို့ဘာသာလောက်တာလို့ထွက်ဆိုသွားလိမ့်မယ်ငါစီကိုဘာမှရောက်မလာစေရဘူးလို့ရဲရဲတင်းတင်းဆိုပါတယ်ပြီးတော့ကျိုးရန်ကိုဒူးထောက်တောင်းပန်ဖို့နဲ့မတောင်းပန်ရင်3ရက်အတွင်းငိုရစေရမယ်လို့ရာဇတန်ပေးလိုက်ပါတယ်ကြောက်ကျင်ပြောင်းရဲ့စကားကလက်တွေ့ဖြစ်လာပါတယ်ခဏအကြာမှတင်ကျိုးရန်ရဲ့စိုက်ခင်းတစ်ခုလုံးလျှက်စစ်မီးပြတ်တောက်သွားပြီးရေစုပ်ဆက်တွေရပ်တန့်သွားပါတော့တယ်ဘေးပတ်ဝန်းကျင်ကအိမ်တွေမှာမိလာနေပေမဲ့ကျိုးရန်ရဲ့ခြံမှာပဲတမင်တကာမီးဖြတ်ခံလိုက်ရတာဖြစ်ပါတယ်နေပူရှင်ကပြင်းထန်နေပြီးရေမလောင်းနိုင်တဲ့အတွက်အေးကစိတ်ကြော်ရှိတဲ့တီးနှံပင်လေးတွေဟာညှိုးနွမ်းလာပါတော့တယ်ကျိုးရန်ရဲ့အမေဟာစိုးရိမ်တကြီးနဲ့ဒီလောက်များတဲ့စိုက်ခင်းကိုလူနဲ့ရေးလိုက်လောင်းဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးငါတို့တီးနှံတွေအကုန်တေကုန်တော့မှာပဲဆိုပြီးငိုကြွေးနေပါတယ်အဲ့ဒီအချိန်မှာပဲအခွင့်ကောင်းစောင့်နေတဲ့လီဖူကွေးနဲ့သူ့ညီမဟာစိုက်ခင်းထဲကိုရောက်လာပြီးဟာကျိုးရန်မင်းရဲ့အပင်တွေကတော့အငွေ့ပြန်ကုန်ပြီးဒါမင်းလုတ်ခဲ့တဲ့ကန်တွေမင်းပြန်ခံစားရတာပဲလို့လူမဆန်စွာလောင်ပြောင်ကြပါတယ်ကျိုးရန်ကတော့သူတို့ကိုဂယုမဆိုင်ပဲအကြက်တဲကနေဘလို့ရုံထွက်ရမလဲလို့အသေးအတန်စဉ်းစားနေပါတယ်အခြေအနေတွေဆိုးရွားနေစင်မှာပဲကားတစ်စီးဟာဖုန်ထောင်းနဲ့ကျိုးရန်ရဲ့ခြံထဲကိုမောင်းဝင်လာပါတယ်ကားပေါ်ကဆင်းလာသူကတော့လင်းဝမ်သူမဟာကျိုးရန်ရဲ့စိုက်ခင်းမှာမိဖြတ်ခံထားရကြောင်းသတင်းကြားချင်းမှာပဲသူမရဲ့လက်ထောက်တွေနဲ့အတူမိဆက်တလုံးကိုချက်ချင်းတည်ဆောင်လာခဲ့တာဖြစ်ပါတယ်လင်းဝမ်ရဲ့လူတွေကမိဆက်ကိုအမြန်ဆုံးတက်ဆင်ပြီးရေစုပ်ဆက်ကိုပြန်လဲမောင်းနှင်ပေးလိုက်တဲ့အခါမှာတော့စိုက်ခင်းထဲကိုရေတွေတစီစီပြန်လဲစီးဝင်လာပါတော့တယ်ကျိုးရန်ရဲ့အမေဟာဝမ်းသာလုံးလို့လင်းဝမ်ရဲ့လက်ကိုစုပ်ကင်ပြီးသမီးရဲ့သမီးကတော့ငါတို့မိသားစုရဲ့ကျေးဇူးရှင်ပါပဲလို့ဆိုကမျက်ရည်ကျရပါတယ်လင်းဝမ်ကတော့အတော်ရဲ့ဒါကပြောလောက်တဲ့ကိစ္စမဟုတ်ပါဘူးကျိုးရန်ကကျမကိုအများကြီးကူညီခဲ့တာပါကျမတို့ကအလုပ်ဖို့လုပ်ဖက်တွေပဲလေလို့ယဉ်ကျေးစွာပြန်ပြောပါတယ်ဘေးကနေကြည့်နေတဲ့လီဖူကွေးတို့မောင်နှမကတော့မျက်နှာပြတ်သွားပြီးအမြန်ပဲဆုတ်ခွာသွားကြပါတယ်ကျိုးရန်ကလင်းဝမ်ကိုသူ့ရဲ့နောက်ထပ်ကြီးကျယ်တဲ့အစီအစဉ်ကိုရှင်းပြလိုက်ပါတယ်လင်းဝမ်အခုဖန်လုံအိမ်တွေလည်းပြီးတော့မယ်ကြက်ချံကလည်းအောင်မြင်နေပြီးနောက်ထပ်ကျွန်တော်လုပ်မှာကတော့ဒီဘေးကရေမြောင်းပုတ်ကြီးကိုဆယ်ယူပြီးငါးကန်အဖြစ်ပြောင်းလဲပြစ်မှာပါဟင်းသီးဟင်းရွက်ချက်သားနဲ့ငါအားလုံးကိုဂေဟစနစ်အတိုင်းဒီ channel မှာတင်ထုတ်လုပ်ပြီးခင်ဗျားရဲ့စားတောက်ဆိုင်ကိုတိုက်ရိုက်တင်ပို့ပေးသွားမှာပါလို့ဆိုပါတယ်လင်းချင်းရွှဲဟာကျိုးရန်ရဲ့စိုက်ခင်းဘေးကအနက်အသက်ဆိုးတွေထွက်နေတဲ့ရေမြောင်းပုတ်ကြီးကိုကြည့်ပြီးမျက်မှောင်ကျုံနေပါတယ်ကျိုးရန်ဒီလိုရေပုတ်ကြီးရဲ့မှာတကယ်ပဲအရေးသွေးကောင်းတဲ့ငါးတွေကိုမွေးလို့ရမှာတေချာလို့လားလို့သူမကတန်တရားစိတ်နဲ့မေးလိုက်ပါတယ်ကျိုးရန်ကတော့ယုံကြည်ချက်ပြည့်နဲ့ကျွန်တော်မှာနေလန့်ရှိပါတယ်တပြည်နယ်လုံးမှာရှာလို့မရနိုင်တဲ့အကောင်းဆုံးအရေးသွေးရှိတဲ့ငါးတွေဖြစ်အောင်ကျွန်တော်ဖန်တီးပြပါမယ်လို့ကတိပေးပါတယ်လင်းချင်းရွှဲဟာကျိုးရန်ရဲ့အရေးချင်းတဲ့စိတ်သက်ကိုယုံကြည်တာကြောင့်ဒီစီမံကိန်းအတွက်ငွေဘယ်လောက်လိုမလဲလို့မေးပါတယ်ကျိုးရန်ကယွမ်နှစ်သိန်းလောက်ဆိုရင်လုံလောက်ပြီလို့ပြောပေမဲ့လင်းချင်းရွှဲကတော့ကျိုးရန်မင်းရဲ့စိတ်သက်ကိုငါယုံကြည်တယ်ဆိုပြီးယွမ်3သိန်းကိုချက်ချင်းလွှဲပေးလိုက်ပါတယ်ဒါကိုတိသွားတဲ့ကြောက်ကျင်ပြောင်နဲ့လီဖူကွေးတို့ကတော့မနာလိုဒေါသတွေထွက်နေကြပါတယ်သူတို့ဟာကျိုးရန်ရဲ့မိဆက်အတွက်လိုအပ်တဲ့ဒီဇယ်စီတွေကိုရွာဝင်မှာလူမိုက်တွေနဲ့ပိတ်ဆို့ထားလိုက်ပါတယ်ကျိုးရန်ရဲ့စိုက်ခင်းမှာစီပြတ်တော့မဲ့အခြေအနေကိုသိရတဲ့အခါကျိုးရန်ကတည်ငြိမ်စွာနဲ့ပဲသူ့ရဲ့ရှိုးဝက်နှက်ခွက်ရှိရာကိုတောင်ဟောင်းထဲကိုဝင်သွားပါတယ်သူဟာစီပုံးနှဲငယ်ကိုရတနာအိုးထဲထည့်လိုက်တဲ့အခါစီတွေဟာအစက်ပေါင်းများစွာပွားများလာပြီးလိုအပ်တာထက်တောင်ပိုရှန်သွားပါတော့တယ်မင်းတို့ကငါ့ကိုစီနဲ့ပိတ်စိုးချင်တာလားမင်းတို့ရဲ့အကြံတွေကငါအတွက်တော့ကလေးကစားစရာပဲလို့ကျိုးရန်ကလှောင်ပြောင်လိုက်ပါတယ်ကြောက်ကျင်ပြောင်ဟာကျိုးရန်မှာတခုခုထူးခြားတဲ့ရှိုးဝက်ချက်ရှိနေမှန်းရိပ်မိသွားပြီးကျိုးရန်ရဲ့ဝမ်းကွဲဖြစ်သူကျိုးရှုရန်ကိုစေလုကကျိုးရန်ရဲ့အိမ်မှာတွားရောက်စုံစမ်းခိုင်းပါတယ်ကျိုးရှုရန်ဟာကျိုးရန်တို့အိမ်ထဲကိုခိုးဝင်ပြီးရတနာတွေကိုလက်ရှာနေစင်မှာပဲကျိုးရန်ရဲ့အမေကမိသွားပါတယ်ကျိုးရှုရန်ဟာကြောက်လန့်တကြားနဲ့ထွက်ပြေးဖို့စူးစမ်းရင်ကျိုးရန်ရဲ့အမေကိုတွန်းထုတ်လိုက်တဲ့အတွက်အမေဖြစ်သူဟာလဲကျသွားပြီးလက်ကောက်ဝတ်မှာပြင်းထန်တဲ့ဒဏ်ရာရရှိသွားပါတယ်အဲ့ဒီအချိန်မှာပဲကျိုးရန်ရောက်လာပြီးကျိုးရှုရန်မင်းကမေကိုတောင်ထိရဲတယ်ပေါ့လို့ဒေါသတကြီးအော်ဟစ်လိုက်ပါတယ်ကျိုးရှုရန်ဟာကြောက်လန့်တကြားနဲ့ဒါကကြောက်ကျင်ပြောင်ခိုင်းတာပါကျမကိုလွတ်ပေးပါလို့တောင်းပန်ပေမဲ့ကျိုးရန်ကတော့သူမကိုအိမ်ပေါ်ကနေအထက်မနှင်ထုတ်ပြီးဆွေမျိုးဖြစ်ကနေပါဆွတ်လွတ်လိုက်ပါတယ်ကျိုးရန်ဟာသူ့အမေရဲ့ဒဏ်ရာကိုကြည့်ပြီးစိတ်မကောင်းဖြစ်နေစဉ်ရတနာအိုးတွေကထွက်ပေါ်လာတဲ့အံပွဲနဲ့ဆေးရီကိုအမှတ်ရသွားပါတယ်သူဟာဆေးရီဆက်နှဲငယ်ကိုအမေရဲ့ဒဏ်ရာပေါ်ကိုဆန်းလိုက်တဲ့အခါအံ့စရာကောင်းလောက်အောင်ဒဏ်ရာဟာမျက်စိရှိတင်ပျောက်ကွယ်သွားပြီးအမာရွတ်တောင်မကျန်တော့ပါဘူးကျိုးရန်ရဲ့အမေဟာဒါနဲ့ဆေးပဲငါသားကတကယ်ပဲနှက်ဖျားတွေရဲ့ဆောင်မမှုကိုယထားတာပဲဆိုပြီးအံ့နာမင်တက်နေပါတယ်ကျိုးရန်ကတော့လက်သီးကိုတင်းတင်းဆုပ်ရင်းကြောက်ကျင်ပြောင်လီဖူကွေးမင်းတို့ကငါမေကိုတောင်နာကျင်အောင်လုပ်ရနေပေါ့ဒီကျွေးကိုငါတိုးနဲ့တကွပြန်ဆက်ပြမယ်လို့ကတိသစ္စာပြုလိုက်ပါတော့တယ်ကျိုးရန်ရဲ့အောင်မြင်မှုတွေကကြောက်ကျင်ပြောင်အတွက်တော့မျက်စိတွေကစူးတစ်ချောင်းလိုဖြစ်နေပါတယ်ကြောက်ဆုံဟာလီဖူကွေးနဲ့တိုင်ပင်ပြီးကျိုးရန်ကိုအမြင့်ပြတ်ချေမုန်းဖို့အိုးအောက်ကထင်းထုတ်တဲ့နေဆိုတဲ့ကောက်ကျစ်တဲ့အကြံတစ်ခုကိုထုတ်လိုက်ပါတယ်အဲ့ဒါကတော့ကျိုးရန်ပိုင်ဆိုင်တဲ့အေက30ကျယ်ဝန်းတဲ့မြေကွက်ကြီးကိုအတမပြန်သိမ်းဖို့ပါပဲသူတို့ဟာမြေငါးတက်တန်းကုံဆုံးပြီဆိုတဲ့စာရက်စာတန်းတူတွေကိုဖန်တီးပြီးအဲ့ဒီမြေဟာကျိုးရန်ရဲ့အဖေကရွာစီကနေခိတ္တငါးရန်ထားတာဖြစ်ကြောင်းလောက်ကျန်ဖန်တီးကြပါတယ်
သူတို့ရဲ့အကြံစီအောင်မြင်ဖို့အတွက်ရွာထဲမှာလူကြီးညိုမှုအများဆုံးနဲ့စကားတခွန်းကအမိတ်တစ်ခုလိုဖြစ်နေတဲ့စွန်ဖိုးကိုအသုံးချဖို့ဆုံးဖြတ်လိုက်ကြပါတယ်နောက်တစ်နေ့မှာတော့လီဖူကွေးဟာရွာသားတွေကိုတစ်ပင်ကြီးအောက်မှာစုယုံစေပြီးကျိုးရန်ရဲ့မြေဟာတက်တန်းကုန်ပြီဖြစ်လို့ရွာကိုပြန်အပ်ရတော့မှာဖြစ်ကြောင်းကြေညာပါတယ်ရွာသားတွေရှိမှတင်စွန်ဖိုးကဟုတ်ပါတယ်အရင်ကကျိုးရန်ဖေကငါးစီလာပြီးဒီမြေကိုတောင်းပန်တိုးရှိုးပြီးငါးသွားတာပါအခုတော့တက်တန်းကုန်ပြီးလို့တက်တေးလိုက်ပေးလိုက်ပါတယ်အရင်ကကျိုးရန်ကိုမနာလို့ဖြစ်နေတဲ့ရွာသားချို့ကလည်းဟုတ်တယ်ကျိုးရန်တယောက်တည်းချမ်းသာနေတာမတရားဘူးမြေကိုပြန်သိမ်းပြီးရွာသားတွေအကုန်ခွဲယူရမယ်လို့ဝိုင်းော်ကြပါတော့တယ်ဒါကိုကြားလိုက်ရတဲ့ကျိုးရန်ရဲ့အမေဟာအလွန်ထိတ်လန့်သွားပြီးစိုက်ခင်းကကျိုးရန်စီကိုပြေးသွားပါတော့တယ်တားရဲ့စွန်ဖိုးကရွာသားတွေရှိမှငါတို့မြေကတက်တန်းကုန်ပြီလို့ပြောနေပြီးဒီမြေသားအသိမ်းခံရရင်ငါတို့သားမိဘလို့လို့မလဲလို့ငိုကြွေးပြောပြပါတယ်ကျိုးရန်ကသူ့ဖေပေးခဲ့တဲ့မြေကန်စာချုပ်အကြောင်းမေးတဲ့အခါအမေဖြစ်သူကလွန်ခဲ့တဲ့နှစ်ပေါင်းများစွာကလီဖူကွေကိုမြေကိတ90မှာပဲအဲ့ဒီစာချုပ်ကထူးဆန်းစွာပျောက်ဆုံးသွားခဲ့ကြောင်းပြောပြပါတယ်ကျိုးရန်ဟာဒါဟာကြောက်ဆုံတဲ့လီဖူကွေတို့ရဲ့လက်ချက်မှန်ရိပ်မိသွားပါတယ်ညရောက်တဲ့အခါကျိုးရန်ဟာစွန်ဖိုးရဲ့အိမ်ကိုတတိုင်းကျော်ပြီးခိုးဝင်သွားပါတယ်စွန်ဖိုးကိုတွေ့တဲ့အခါအဖိုးကျွန်တော်ဖေကအဖိုးကိုအမြဲလေးစားခဲ့တာပါဘာဖြစ်လို့အခုလိုလိန်ညာပြီးကျွန်တော်တို့ကိုဒုက္ခပေးရတာလဲလို့မေးမြန်းလိုက်ပါတယ်စွန်ဖိုးဟာမျက်ရည်တွေဝဲရင်းဝန်ခံလိုက်ပါတယ်ကျိုးရန်ရဲ့အဖိုးမှလည်းအခက်ခဲရှိလို့ပါအဖိုးရဲ့မြေးလေးကသွေးကင်ဆာဖြစ်နေတာဆေးကုဖို့ငွေသိန်းနဲ့ချီလိုနေတဲ့ကြောက်ဆုံကအဖိုးကိုသာကူညီရင်မြေးလေးကိုနိုင်ငံခြားပို့ပြီးဆေးကုပေးမယ်လို့ကတိပေးထားလို့အဖိုးလိန်လိုက်ရတာပါလို့အားကိုးရမယ်စွာပြောပြပါတယ်ကျိုးရန်ဟာကလေးငယ်ကိုကြည့်ပြီးတနာစိတ်ဝင်သွားပါတယ်သူဟာသူ့ရဲ့ရှိုးဝက်နဲ့ဆေးရီကိုထုတ်ယူပြီးကလေးငယ်ရဲ့ပါးဆက်ထဲကိုတစ်ဆက်တိုက်ကျွေးလိုက်ပါတယ်ချက်ချင်းဆိုသလိုပဲကလေးရဲ့ခနာကိုကရွှေရောင်လင်းနှန်းတွေထွက်ပေါ်လာပြီးခဏအကြာမှာပဲဒေးလူမျိုးပါဖြစ်နေတဲ့ကလေးငယ်ဟာမျက်စိပွင့်လာပြီးအားအင်တွေပြည့်ဝစွာနဲ့နိုးထလာပါတော့တယ်ဒါကိုမြင်လိုက်ရတဲ့စွန်ဖိုးဟာမယုံနိုင်လောက်အောင်ဝမ်းသာသွားပြီးကျိုးရန်ရဲ့ခြေရင်းမှာတူးထောက်ကမင်းကငါမြေးရဲ့အသက်သခင်ကျေးဇူးရှင်ပါပဲကျိုးရန်ရဲ့မနှက်ပြန်ကြရင်ရွာသားတွေအကုန်လုံးရှေ့မှာငါမှန်တိုင်းဖွင့်ပြောပါမယ်လို့ကတိပေးလိုက်ပါတော့တယ်မနှက်ခင်းဆိုင်ခင်းထဲမှာကျိုးရန်နဲ့သူ့မေတို့ဟာဖန်လုံအိမ်ထဲမှာခရမ်းကျင်တီးတွေစုခူရင်ပျော်ရွှင်နေကြပါတယ်အဲ့ဒီအချိန်မှာပဲလီဖူကွေးဟာရွာသားတအုပ်ကြီးကိုခေါ်ဆောင်လာပြီးကျိုးရန်ရဲ့ခြံထဲကိုအတမဝင်ရောက်လာပါတော့တယ်လီဖူကွေးကလက်ထဲကစာရက်တူကိုမြောက်ပြရင်ကျိုးရန်မင်းရဲ့မြေငါးသက်တန်းကုန်ပြီးဒီမြေကွက်ကရွာပိုင်ဖြစ်သွားပြီးမင်းဒီနေ့ပဲအထုတ်ပြင်ပြီးထွက်သွားတော့လို့အမိန့်ပေးတန်နဲ့အော်ဟစ်လိုက်ပါတယ်ရွာသားချို့ကလည်းဟုတ်တယ်မင်းတယောက်တည်းချမ်းသာနေတာမတရားဘူးဒီမြေကိုရွာသားတွေအကုန်ဝေစုခွဲယူရမယ်လို့ဝိုင်းော်ကြပါတယ်လီဖူကွေးကထက်လောင်းပြီးမင်းသာမထွက်ရင်ငါတို့ရေမီးနဲ့လမ်းတွေကိုအကုန်ပိတ်ပစ်မယ်မင်းရဲ့တီးနှံတွေစက်ခင်းထဲမှာတင်ပုတ်သွားစေရမယ်မင်းရဲ့ချက်တွေလည်းအစာပြတ်ပြီးတေကုန်စေရမယ်လို့ရုံမာစွာချင်းချောက်ပါတော့တယ်အဲ့ဒီအချိန်မှာပဲစွန်ဖိုးဟာသူ့ရဲ့တောင်ဝေးကိုမြေကြီးပေါ်ဆောင်းလိုက်ပြီးအားလုံးရက်ကြဆန်းလို့ဟိန်းဟောက်ကရောက်လာပါတယ်လီဖူကွေးကစွန်ဖိုးကိုမြင်တော့သူ့ဘက်ကတက်တေလိုက်ပေးမယ်ထင်နဲ့ဝမ်းသာသွားပါတယ်ဒါပေမဲ့စွန်ဖိုးကရွာသားတို့ငါမနေ့ကပြောခဲ့တဲ့စကားတွေကအလိန်ညာတွေပါလီဖူကွေးနဲ့ကြောက်စုံတို့ကငါမြေးလေးရဲ့အသက်နဲ့ချင်းချောက်ပြီးငါ့ကိုအလိန်ခိုင်းခဲ့တာတကယ်တော့ဒီမြေဟာကျိုးရန်ဖေပိုင်ဆိုင်တဲ့မြေဖြစ်ပါတယ်လို့အမှန်တိုင်းဖွင့်ချလိုက်ပါတော့တယ်စွန်ဖိုးဟာသူ့ရင်ဘတ်ထဲကမူရင်းမြေကရန်စာချုပ်ဟောင်းကိုထုတ်ပြလိုက်တဲ့အခါရွာသားတွေဟာအံ့အားမင်သက်သွားကြပါတယ်ဒီမှာကြည့်ကြလွန်ခဲ့တဲ့နှစ်ပေါင်းများစွာကလီဖူကွေးဆက်ပြဆက်ယုံဖွင့်တော့ကသူကဒီစာချုပ်ကိုခိုးယူသွားခဲ့တာသူကဒီမြေကိုကြောက်စုံနဲ့ပေါင်းပြီးခီးသွားလုပ်ငန်းလုပ်ကပိုက်ဆံတွေကိုသူတို့အိတ်ထဲထည့်ဖို့ကြံစီနေတာလို့စွန်ဖိုးကအသေးစိတ်ရှင်းပြလိုက်ပါတယ်အမှန်တရားကိုတိသွားတဲ့ရွာသားတွေဟာဒေါသတကြီးနဲ့လီဖူကွေးကိုဝိုင်းဝန်းထိုးချိတ်ဆွဲလာရန်လာလုပ်ကြပါတော့တယ်မင်းကငါတို့ကိုအတုံးချပြီးကိုကျိုးရှာတာပေါ့လေဆိုပြီးအမျိုးသမီးတယောက်ကလီဖူကွေးကိုဆွဲလဲပြစ်လိုက်ပါတယ်လီဖူကွေးဟာအဆက်တကွဲနဲ့မင်းတို့အားလုံးကိုငါမှတ်ထားမယ်လို့အော်ဟစ်ပြီးထွက်ပြေးသွားရပါတော့တယ်အဲ့ဒီနောက်မှာတော့ရွာသားတွေဟာကျိုးရန်ကိုဝိုင်းဝန်းတောင်းပန်ကြပြီးကျိုးရန်ငါတို့မားသွားပါတယ်မင်းကတကယ်တော်တဲ့သူပါငါတို့ကိုလည်းမင်းနဲ့အတူစိုက်ပျိုးရေးလုပ်ငန်းတွေမှာဥဆောင်ပေးပါဦးလို့တောင်းဆိုကြပါတယ်ကျိုးရန်ကတော့တည်ငြိမ်စွာနဲ့ပဲကောင်းပြီးခင်ဗျားတို့ရဲ့မြေတွေကိုကျွန်တော်ကိုငားမယ်ဆိုရင်အခြားရွာတွေထက်ငားရန်ခ30%ရာခိုင်နှုန်းပို့ပေးမယ်လို့ကန့်လန့်လိုက်ပါတယ်ဒါပေမဲ့လောဘကြီးတဲ့ရွာသားတယောက်ကဘာ30%ရာခိုင်နှုန်းပဲလားမင်းကဒီလောက်ချမ်းသာနေတာကိုငားရန်ခကိုနှစ်ဆပေးတင်တာပေါ့လို့ကန့်ကွက်ပါတယ်ကျိုးရန်ကပြုံးရင်းနဲ့လီဖူကွေးရဲ့စက်ယုံကြောင့်ခင်ဗျားတို့မြေတွေကအစိတ်တင်နေတာဘသူကမှငားမှာမဟုတ်ဘူးကျွန်တော်ရဲ့နေပညာနဲ့လမ်းကြောင်းတွေမရှိရင်ခင်ဗျားတို့မြေကမျက်တောင်ပေါက်မှာမဟုတ်ဘူး30%ရာခိုင်နှုန်းကအများဆုံးပဲလို့ပြက်ပြက်သားသားပြောလိုက်တဲ့အခါလောဘကြီးတဲ့ရွာသားတစုဟာမကြည်မနှက်နဲ့ထွက်သွားကြပါတယ်ကြောက်ကျင်ပြောင်းဟာကားထဲကနေကျိုးရန်ကိုကြည့်ပြီးကျိုးရန်မင်းကန်ကောင်းလာကြည်လားဒီလိုအခြေအနေမျိုးကနေတော့မင်းကလန့်ထွက်နိုင်သေးရဲ့ပေါ့ဒါဆိုရင်တော့ငါမင်းကိုဒီထက်ပိုရက်ဆက်တဲ့နေလန်းနဲ့ကစားပြရတော့မှာပေါ့လို့အန်ဂျိတ်ကကျင်းဝါနေပါတယ်တစ်ဖက်မှာတော့ကျိုးရန်ဟာတီးနှံတွေတင်ထားတဲ့သူ့ရဲ့သုံးပြီးဆိုင်ကယ်လေးကိုမောင်ရင်ကျေးလက်လမ်းမပေါ်မှာအေးအေးဆေးဆေးတချင်းဆိုကလာနေပါတယ်အဲ့ဒီအချိန်မှာပဲနောက်ကနေအချိန်ပြင်းပြင်းနဲ့မောင်းနေလာတဲ့အနက်ရောင်ကားကြီးတစ်စီးဟာကျိုးရန်ရဲ့ဆိုင်ကယ်ကိုရည်ရွယ်ချက်ရှိရှိနဲ့အနောက်ကနေအပြင်းထန်တိုက်မိပါတော့တယ်ကျိုးရန်ဟာလမ်းဘေးကိုလွင့်စင်သွားပြီးခနာကိုယ်တစ်ခုလုံးဒဏ်ရာတွေနဲ့သွေးရိုင်ထဲမှာလဲကျနေပါတယ်ကားပေါ်ကနေမတ်တက်ထားတဲ့လူသက်သမားတစ်ယောက်ဟာတူးရင်တစ်ခုကိုကင်ပြီးဆင်းလာပါတယ်ကျိုးရန်တယောက်ကမင်းရဲ့အသက်ကိုငွေပေးပြီးဝယ်ထားတဲ့ငါ့ကိုတော့အပြစ်မတင်နဲ့တော့လို့ဆိုကကျိုးရန်ကိုအဆုံးသတ်ဖို့ပြင်ပါတယ်တေးလူမျိုးပါဖြစ်နေတဲ့ကျိုးရန်ဟာသူ့ရဲ့အိတ်ကက်ထဲကနက်စီပလင်းလေးကိုအသေးအတန်ထုတ်ယူပြီးတောက်လိုက်ပါတယ်ချက်ချင်းဆိုသလိုပဲကျိုးရန်ရဲ့ပခုံးကပြင်းထန်တဲ့ဒဏ်ရာဟာရွှေရောင်လင်းနှန်းတွေနဲ့အတူမျက်စိရှိတင်ပြန်လဲဆိတ်သွားပြီးကျိုးရန်ဟာအားရင်တစ်တွေနဲ့ပြန်လဲထရက်နိုင်ခဲ့ပါတယ်လူသက်သမားကအဲ့ရုံလုပ်သွားပြီးကျိုးရန်ကိုတူးရင်းနဲ့ရိုက်ဖို့ကြိုးစားပေမဲ့ကျိုးရန်ကတူးရင်းရဲ့တန်လက်ကင်ကိုလက်ပလာနဲ့ဖမ်းဆုပ်ပြီးစက်ကူလိုလိမ်ပစ်လိုက်ပါတယ်ကျိုးရန်ဟာလူသက်သမားကိုခဏချင်းတွင်းမှတင်နှိမ်နှင်းလိုက်ပြီးပြောစမ်းမင်းကိုဘသူခိုင်းတာလဲလို့မေးလိုက်တဲ့အခါလူသက်သမားကကြောက်ကျင်ပြောင်ကကျွန်တော်ကိုရွာနှစ်သိမ်းပေးပြီးခိုင်းတာပါလို့ဝန်ခံလိုက်ပါတော့တယ်ကျိုးရန်ဟာကြောက်ကျင်ပြောင်စီကိုဖုံးဆက်ပြီးကြောက်ကျင်ပြောင်မင်းကငါအသက်ကိုတောင်ရန်ရှာဝက်နေပေါ့ဒီညအညိုးတေးတွေအကုန်ရှင်းကြမယ်လို့စိန်ခေါ်လိုက်ပါတယ်ကြောက်ကျင်ပြောင်ကလည်းကောင်းပြီးမြို့ရှိဘက်ကတိုက်ပြက်ကြီးရဲ့ကိုလာခဲ့မင်းတတိရှိရင်ပေါ့လို့ပြန်လဲစိန်ခေါ်ပါတယ်ညရောက်တဲ့အခါကျိုးရန်ဟာတိုက်ပြက်ကြီးစီကိုတယောက်တည်းရောက်သွားပါတယ်အဲ့ဒီမှာကြောက်ကျင်ပြောင်ကလူမိုက်9 6ရောက်မဲ့စောင့်နေပါတယ်ကြောက်ကျင်ပြောင်ကတေဆန်း
လို့အော်ဟစ်ပြီးသူ့လူတွေကိုလွတ်လိုက်ပေမဲ့အဆင့်တက်သွားတဲ့ကျိုးရန်ရဲ့စွမ်းအားတွေကြောင့်လူမိုက်အောင်ဟာခဏချင်းတွင်းမှာတင်မြေပြင်ပေါ်မှာအလဲလဲပြားပြားဖြစ်ကုန်ပါတယ်နောက်ဆုံးမှာတော့ကြောက်ကျင်ပြောင်ဟာရှောင်းဝမ်ကိုတားစာခံဖြစ်ဖန်စီပြီးထွက်လာပါတယ်ကျိုးရန်မင်းဒူးထောက်ဆန်းမထွက်ရင်ဒီမိန်းကလေးကိုငါခုချက်ချင်းတက်ပစ်မယ်လို့ရုံမာစွာချင်းချောက်ပါတော့တယ်ရှောင်းဝမ်ကိုကယ်တင်ဖို့အတွက်ကျိုးရန်ဟာမတက်တာပဲဒူးထောက်လိုက်ရပါတယ်အဲ့ဒီကြက်တဲချိန်မှာပဲမိအောင်စုစုတွေနဲ့အတူအစစ်မြင့်ကားတစ်စီးရောက်လာပြီးစတိုင်ကြလာတဲ့လူငယ်တစ်ယောက်ဆင်းလာပါတယ်သူကတော့ပြည်နယ်ရဲ့အချမ်းသာဆုံး10ဦးစရင်ဝင်တင်းရှက်လုပ်ငန်းစုရဲ့ဥက္ကဋ္ဌစုံစီဟောင်ပဲဖြစ်ပါတယ်ကြောက်ကျင်ပြောင်ဟာစုံစီဟောင်ကိုမြင်တာနဲ့ကြောက်လန့်တုန်ရင်သွားပါတယ်စုံစီဟောင်ကကြောက်ကျင်ပြောင်မင်းကငါရဲ့ငယ်သူငယ်ချင်းကျိုးရန်ကိုတောင်ထိရဲတယ်ပေါ့ငါဒီတက်ပြက်ကြီးကိုလူ90နဲ့ဝိုင်းထားပြီးမင်းသားရှောင်းဝမ်ကိုတခုခုလုပ်ရင်မင်းရဲ့မိဘတွေမယားနဲ့မွေးကင်းစအမြွာသမီးလေးတွေပါမချမ်းဘူးလို့အေးဆက်စွာချင်းချောက်လိုက်တဲ့အခါကြောက်ကျင်ပြောင်ဟာအားကိုးရမယ်စွာနဲ့ဒူးထောက်ရှုံးပေးလိုက်ရပါတော့တယ်စုံစီဟောင်ဟာရှောင်းဝမ်ကိုကယ်တင်ပေးလိုက်ပြီးကျိုးရန်ကိုနှုတ်ဆက်ပါတယ်ဒါပေမဲ့ကျိုးရန်ကတော့စုံစီဟောင်ကိုကြည့်ပြီးစိတ်ထဲမှာတမျိုးခံစားနေရပါတယ်ဒီလူကအပြုတ်မူယဉ်ကျေးပေမဲ့ကြောက်ကျင်ပြောင်ထက်အဆက်ပေါင်းများစွာပိုပြီးအနေရရှိနိုင်တယ်လို့ကျိုးရန်ကတန်တရားဝင်နေပါတော့တယ်တိုက်ပြက်ကြီးရဲ့ကအခြေအနေတွေပြီးဆုံးသွားတဲ့နောက်မှာတော့စုံစီဟောင်ဟာကျိုးရန်ကိုစေးရုံလိုက်ပို့ပေးဖို့ကမ်းလှမ်းပါတယ်ဒါပေမဲ့နှစေးရီကြောင့်ဒဏ်ရာတွေပျောက်ကင်းနေပြီဖြစ်တဲ့ကျိုးရန်ကမလိုပါဘူးဒီလိုလူစားမျိုးတွေကကျွန်တော်ကိုမထိခိုက်စေနိုင်ပါဘူးလို့အေးအေးဆေးဆေးညှင်းဆိုလိုက်ပါတယ်ရှောင်းဝမ်ကတော့အချိန်နှောင်းနေပြီဖြစ်လို့သူမရဲ့စားတောက်ဆိုင်မှာပဲအေးအေးဆေးဆေးစကားပြောကြဖို့ဖိတ်ခေါ်လိုက်ပါတယ်သူတို့ထွက်ခွာသွားစဉ်မှာပဲစုံစီဟောင်ဟာနောက်ွယ်မှာဖုန်းကိုထုတ်ပြီးကျိုးရန်ရဲ့နောက်ကျောင်းကုံလုံးကိုအမြန်ဆုံးစုံစမ်းလို့ရှို့ဝက်အမိန့်ပေးလိုက်ပါတယ်စားတောက်ဆိုင်ကိုရောက်တဲ့အခါစုံစီဟောင်ဟာရှောင်းဝမ်ရဲ့ဆိုင်ကိုကြည့်ပြီးဝေဖန်ပါတော့တယ်ရှောင်းဝမ်မင်းရဲ့ဆိုင်ကဟင်းပွဲတွေကောင်းပေမဲ့စကေးကတေးလုံးတယ်ဒါကြောင့်ကြောက်ကျင်ပြောင်လိုလူစားမျိုးကမင်းကိုအလွယ်တကူနှောက်ယှက်နိုင်တာပေါ့လို့ဆိုပါတယ်ရှောင်းဝမ်ကလည်းကျိုးရန်တာကုန်ကျန်းတွေမပို့ပေးရင်သူမဆိုင်ပိတ်ရတော့မှာဖြစ်ကြောင်းဝန်ခံပါတယ်အဲ့ဒီအချိန်မှာစုံစီဟောင်ကစေတနာရှင်အသွင်နဲ့ထောင်ချောက်တစ်ခုကိုစတင်ခင်းကျင်းလိုက်ပါတယ်ငါမင်းကိုကူညီမယ်ငါမှာဘန်မန်နေဂျာတွေနဲ့အဆက်အသွယ်ရှိတယ်မင်းကိုယွမ်း8တန်းထိချင်းငွေရအောင်လုပ်ပေးမယ်ဒါဆိုရင်မင်းရဲ့ဆိုင်ကိုဆိုင်ခွဲတွေအများကြီးနဲ့လုပ်ငန်းချဲလို့ရပြီလို့ကမ်းလှမ်းလိုက်ပါတယ်ရှောင်းဝမ်ဟာအလွန်ဝမ်းသာသွားပြီးစာချုပ်ကိုလက်မှတ်ထိုးဖို့ပြင်ပါတယ်ဒါပေမဲ့ဘေးကနေစောင့်ကြည့်နေတဲ့ကျိုးရန်ကစာချုပ်ကိုခဏပေးပါဦးလို့ဆိုကတေချာဖက်ကြည့်လိုက်ပါတယ်ကျိုးရန်ဟာစာချုပ်ထဲကကောက်ကျစ်တဲ့အချက်တစ်ခုကိုထောက်ပြလိုက်ပါတယ်စုံစီဟောင်းဒီမှာကြည့်အကယ်၍ရှောင်းဝမ်ကအချိန်မီငွေပြန်မဆက်နိုင်ရင်သူမပိုင်တဲ့ဆိုင်တင်မကဘူးအိမ်နဲ့မိဘတွေရဲ့အိမ်ပါသိမ်းဆေးခွင့်ရှိတယ်လို့ရေးထားတယ်ဒါကစံနှုန်းတိုင်းစာချုပ်ဆိုတာဟုတ်ရဲ့လားလို့မေးခွန်းထုတ်လိုက်ပါတယ်စုံစီဟောင်းကတော့အေးအေးဆေးဆေးတဲ့ဒါကဘန်တွေရဲ့ပုံမှန်စာချုပ်ပါပဲလို့ဖြေပေမဲ့ရှောင်းဝမ်ကတော့ကြောက်သွားပြီးချင်းငွေကိစ္စကိုပြန်စဉ်းစားပါမယ်လို့ဆိုကညှင်းဆိုလိုက်ပါတယ်စုံစီဟောင်းဟာသူ့ကြံအစီပြတ်သွားတဲ့အတွက်ကျိုးရန်ကိုအန်ကြိတ်ကကြည့်နေပါတယ်ဆိုင်ပြင်ရောက်တဲ့အခါစုံစီဟောင်းဟာကြောက်ကျင်ပြောင်စီဖုံးဆက်ပြီးကျိုးရန်ကငါလန်းကိုပိတ်နေတယ်သူ့ကိုအမြန်ဆုံးရှင်းပြရမယ်လို့အမိန့်ပေးလိုက်ပါတော့တယ်နောက်တစ်နေ့မှာတော့စုံစီဟောင်ဟာရှောင်းဝမ်ကိုခေါ်ပြီးကျိုးရန်ရဲ့စက်ခင်းထဲကိုရောက်လာပါတယ်သူကစက်ခင်းထဲကပိုးမွားပြဿနာကိုထောက်ပြပြီးနိုင်ငံခြားကနေတင်သွင်းတဲ့ဇီဝပိုးသက်ဆေးအစ်စ်ကိုသုံးဖို့တိုက်တွန်းပါတယ်ပြီးတော့ကျိုးရန်ရဲ့စက်ခင်းမှာယွမ်3တန်းရင်းနှီးမြုပ်နှံပြီးရှယ်ယာ30ရာခိုင်နှုန်းယူမယ်လို့ကမ်းလှမ်းပါတယ်ဒါပေမဲ့ကျိုးရန်ကတော့ပြက်ပြက်သားသားညှင်းဆိုလိုက်ပါတယ်ကျွန်တော်စိုက်ခင်းကဘိုးဝါစင်ဆက်စက်ပြိုးနေကိုပဲတုံးတာပါဘသူရဲ့ရင်းနှီးမြုပ်နှံမှုကိုမှမလိုချင်တယ်လို့ဘလို့ဓာတုဆေးဝါးကိုမှလည်းလက်မခံပါဘူးလို့ပြောလိုက်ပါတယ်စုံစီဟောင်ကမင်းကကိုမယုံတာလားလို့မေးတဲ့အခါကျိုးရန်ကသူ့မျက်လုံးကိုစိုက်ကြည့်ပြီးကျွန်တော်ကကိုပဲယုံတယ်လို့ခက်ပြက်ပြက်ပြန်ပြောလိုက်ပါတယ်စုံစီဟောင်ထွက်ခွာသွားပြီးနောက်ကျိုးရန်ကတွေးရောနေပါတယ်ပထမဆုံးတွေ့တဲ့နေ့မှာတင်ယွမ်3တန်းရင်းနှီးမြုပ်နှံခြင်းနေတာဟာရိုးသားမှုမရှိဘူးဒီလူကကြောက်ကျင်ပြောင်ထက်အစပေါင်းများစွာပိုပြီးအနေရရှိတယ်လို့ရိပ်မိသွားပါတယ်စုံစီဟောင်ကလည်းကားပေါ်ကနေဒီလေသမားကငါထင်တာထက်ပိုပြီးညံ့များသားပဲဒါဆိုရင်တော့သူ့ကိုပိုပြီးရက်ဆက်တဲ့နေလက်နဲ့ကင်တွေရတော့မှာပေါ့လို့တွေးရောနေပါတော့တယ်ကျိုးရန်ရဲ့အမေဟာစိုက်ခင်းထဲကိုအပြေးလွှားရောက်လာပြီးငိုယိုကပြောပြပါတယ်တားရဲ့မဟုတ်တော့ဘူးအခုလေးတင်ဝယ်လက်တွေအကုန်လုံးဖုံးဆက်လာကြတယ်အထက်ကဖိအားပေးထားလို့ငါတို့စီကဘာတိနံမှမဝယ်ရဲကြတော့ဘူးတဲ့ဘသူဝယ်မြို့ပေါ်မှာစီးပွားရေးလုပ်လို့မရအောင်လုပ်မယ်လို့ချင်းချောက်ထားတာတဲ့လို့ဆိုပါတယ်ဒီတိနံတွေဟာ3ရက်အတွင်းမရောင်းရရင်ပုတ်ကုန်တော့မှာမို့လို့ကျိုးရန်တို့တားမိဟာအကြက်တဲကြီးနဲ့ရင်ဆိုင်လိုက်ရပါတော့တယ်ကျိုးရန်ကတော့တင်းငိမ်စွာနဲ့သူ့အမေကိုအားပေးပြီးအခြားလုပ်တွေတွားလုပ်ခိုင်းလိုက်ပါတယ်ပြီးနောက်သူဟာသူ့ရဲ့ရှိုးဝက်ချက်ဖြစ်တဲ့နက်ဆေးကိုထုတ်ယူပြီးရေလောင်းစနစ်ထဲကိုထည့်လိုက်ပါတယ်ဒီဆေးကတိနံတွေကို9ရက်ထိအထားခံအောင်လုပ်ပေးနိုင်ပေမဲ့ဒါကယာယီပဲငါအယောင်းလန်းချောင်းတစ်ကိုအမြန်ရှာရမယ်လို့သူကတွေးရောနေပါတယ်ညနေဆောင်တဲ့အခါကျိုးရန်ဟာအကြံတစ်ခုရသွားပါတယ်သူဟာသူ့ဝမ်းကွဲမောင်လေးရဲ့အွန်လိုင်းကောင်ကိုတုံးပြီးစိုက်ခင်းထဲကနေတိုက်ရိုက်လွှင့်ရောင်းဖို့ပြင်ဆင်လိုက်ပါတယ်လိုက်ထဲမှာကျိုးရန်ကလက်ဆက်တဲ့တခွားသီးကိုကိုက်ပြပြီးကြားလားဒီအတန်ကကျွန်တော်ခြံကတိနံတွေရဲ့လက်ဆက်မှုကိုတက်တေပြနေတာပါဘာဓာတုဆေးမှမပါဘူးမကောင်းရင်ငွေပြန်အပ်မယ်လို့ယုံကြည်ချက်ပြည့်နဲ့ရောင်းချလိုက်ပါတယ်ခရမ်းချင်သီးတွေကိုလည်းလက်နဲ့ချစ်ပြလိုက်တဲ့အခါအရေတွေဆင်းထွက်လာတာကကြည့်ရှုသူတွေကိုဆွဲဆောင်သွားပါတော့တယ်ခဏအကြာမှာပဲကျိုးရန်ရဲ့အမေဟာဖုန်းကိုကင်ပြီးပြေးဝင်လာပါတယ်တားရီအော်ဒါတွေ300ကျော်နေပြီးငါတို့တိနံတွေရောင်းကုန်တော့မယ်လို့ဝမ်းသာအားရပြောပြပါတယ်ကျိုးရန်ကတော့ပြုံးရင်းနဲ့ဟုတ်ကဲ့အမေဒါဟာအစပဲရှိရသေးတယ်လို့ဆိုပါတယ်ဒါကိုမြို့ပေါ်ကရုံးခန်းထဲမှာကြည့်နေတဲ့စုံစီဟောင်ကတော့အန်ကျိတ်နေပါတယ်ဒီကောင်ကတော်တော်လေးခေါင်းမာတာပဲဒါဆိုရင်တော့ပိုပြင်းထန်တဲ့နေလန့်ကိုတုံးရတော့မယ်လို့ဆိုကသူ့ရဲ့လက်ထောက်ကြောက်ချန်ဟိုင်ကိုဆေးလွတ်လိုက်ပါတယ်နောက်တစ်နေ့မှာကြောက်ချန်ဟိုင်ဟာရွာသားတွေကိုတစ်ပင်ကြီးအောက်မှာစုယုံပြီးတင်းရှက်လုပ်ငန်းစုကဒီမှာအစ်စ်မြင့်အပန်းဖြေစခန်းဆောက်တော့မယ်ခင်ဗျားတို့ရဲ့မြေတွေကိုဈေးကွက်ပေါက်ဈေးထက်30ရာခိုင်နှုန်းပိုပေးပြီးဝယ်မယ်လို့ကမ်းလှမ်းပါတယ်ရွာသားတွေဟာငွေထုတ်ကြီးတွေရတော့မယ်ဆိုပြီးဝမ်းသာနေကြစဉ်ကြောက်ချန်ဟိုင်ကထောင်ချောက်ကိုဆက်ချလိုက်ပါတယ်ဒါပေမဲ့ပြဿနာကကျိုးရန်ရဲ့အေက30မြေကအလဲမှာပိတ်နေတယ်သူကမယောင်းဘူးလို့ညင်းနေတာသူသာမယောင်းရင်ခင်ဗျားတို့ရဲ့နစ်နာကြေးတွေလည်းထက်ဝက်လျော့သွားလိမ့်မယ်လို့တွေးထိုးပေးလိုက်ပါတယ်ငွေမက်တဲ့ရွာသားတွေဟာဒေါသထွက်သွားပြီးတူးရင်တွေပေါက်ပြားတွေကိုကိုင်ဆောင်ကကျိုးရန်ရဲ့အိမ်ရှိကိုရောက်လာကြပါတယ်ကျိုးရန်မင်းကရွာသားတွေရဲ့စီးပွားရေးကိုပိတ်နေတာလားမြေကိုချက်ချင်းရောက်ဆက်မရောက်ရင်မင်းကိုဒီရွာကနေနှင်ထုတ်မယ်လို့ဝိုင်းဝန်းအော်ဟစ်ကြပါတော့တယ်ကျိုးရန်ဟာအိမ်ထဲကနေထွက်လာပြီးဒီမြေကကျွန်တော်ဖေးပေးခဲ့တဲ့မြေဘသူ့ကိုမှမရောက်နိုင်ဘူးခင်ဗျားတို့လည်းသူများရဲ့တွေးထိုးမှုကိုမယုံကြပါနဲ့လို့ပြောပေမဲ့ရွာသားတွေကတော့မ
မင်းကြောင့်ငါတို့တိတ်နေချီနစ်နာနေတာအခုချက်ချင်းရောင်းစမ်းလို့ဆိုကကျိုးရံကိုတိုက်ခိုက်ဖို့ပြင်ဆင်နေကြပါတော့တယ်ဒေါသထွက်နေတဲ့ရွာသားတွေဟာကျိုးရံကိုဝိုင်းထားကြပါတယ်လူမိုက်တယောက်ကကျိုးရံကိုကိုထိလက်ရောက်စော်ကားဖို့ကြိုးစားတဲ့အခါအဆင့်တက်ထားတဲ့စွမ်းအားတွေရှိတဲ့ကျိုးရံကသူ့ရဲ့လက်ကောက်ဝတ်ကိုလျှက်စစ်တစ်ပြက်အတွင်းဖမ်းချုပ်ပြီးချိုးပစ်လိုက်ပါတယ်ဘသူကငါ့ကိုထပ်ထီရဲသေးလဲလို့ကျိုးရံကဟင်းဟောက်လိုက်တဲ့အခါရွာသားတွေဟာကြောက်လန့်တကြားနောက်ဆုတ်သွားကြပါတယ်ကျိုးရံရဲ့အမေကတော့ဒူးထောက်ပြီးကျေးဇူးပြုပြီးငါတို့သားမိကိုမနှိပ်စက်ကြပါနဲ့တော့လို့ငိုယိုတောင်းပန်နေပါတယ်အခြေအနေတွေတင်းမာနေစင်မှာပဲအနက်ရောင်စင်ခံကားကြီးတစ်စီးဟာဖုန်တထောင်းထောင်းနဲ့ရောက်လာပါတယ်ကားပေါ်ကဆင်းလာသူကတော့လင်းချင်းရွှဲပဲဖြစ်ပါတယ်သူမဟာအဖြူရောင်ဝတ်စုံနဲ့စတိုင်ကြားလာပစွာဆင်းလာပြီးရွာသားတွေကိုငေါငန်းလိုက်ပါတယ်ဒါကလူတက်မှုကြံစီတာပဲခင်ဗျားတို့အားလုံးထောင်ချချင်လို့လားလို့ဆိုကသူမကကန့်လန့်ချက်အစ်စ်ကိုပေးလိုက်ပါတယ်စုံစုံကခင်ဗျားတို့ကိုမြေတအေးကရွာ9000ပေးမယ်လို့ပြောတယ်မလားအခုကျမကအဲ့ဒီဈေးအတိုင်းပဲခင်ဗျားတို့ရဲ့မြေတွေကိုအကုန်ဝယ်မယ်စာချုပ်လေအခုချက်ချင်းကြုံမယ်ငွေလဲအခုချက်ချင်းပေးမယ်လို့ကြေညာလိုက်ပါတယ်ငွေမက်တဲ့ရွာသားတွေဟာကျိုးရံကိုထားခဲ့ပြီးလင်းဝမ်နောက်ကိုအပြေးလွှားလိုက်သွားကြပါတော့တယ်ကျိုးရံဟာလင်းဝမ်ကိုကျေးဇူးတင်စကားပြောပေမဲ့လင်းဝမ်ကတော့သူ့ကိုနူးညံ့စွာကြည့်ရင်ကျိုးရံခင်ဗျားကျမကိုအကျွေးဆက်เสียမလိုပါဘူးခင်ဗျားကျမကိုကားအစီးတင်းကနေကဲကဲကကျမခင်ဗျားကိုသဘောကျခဲ့တာပါလို့ရင်ဖွင့်လိုက်ပါတယ်သူတို့နှစ်ဦးဟာနေဝင်စေးစာအောက်မှာတဦးကိုတဦးဖတ်ထားရင်ချစ်ချင်းမေတ္တာကိုအတီးပြုလိုက်ကြပါတယ်တစ်ဖက်မှာတော့စုံစုံဟာသူ့ရဲ့ရုံးခန်းထဲမှာကျိုးရံနဲ့လင်းဝမ်တို့ရဲ့အွန်လိုင်းလိုက်လွှင့်ပြီးအောင်မြင်နေတာကိုကြည့်ပြီးဒေါသတွေထွက်နေပါတယ်သူဟာသူ့ရဲ့လက်ထောက်ကိုအမိန့်ပေးပြီးအွန်လိုင်းပေါ်ကနေရေတက်9000ကိုဝယ်လိုက်သူတို့ရဲ့လိုက်ထဲမှာမဟုတ်မမှန်တဲ့ကောလာဟလတွေလွှင့်ပြီးနမီချက်ခိုင်းဆန်းလို့ကောက်ကျစ်စွာစီစဉ်လိုက်ပါတယ်ကျိုးရံနဲ့လင်းဝမ်တို့စက်ခင်းထဲကနေလိုက်လွှင့်ပြီးတီးနှံတွေရောင်းနေစင်မှာပဲရုတ်တရက်ကွန်မန့်တွေမှာဒီချန်ကတီးနှံတွေကဓာတုဆေးတွေအလွန်ကြုံသုံးထားတာငါစားပြီးတော့ဝမ်းလျှောနေတယ်ဆိုတဲ့မဟုတ်မမှန်ဆွဆွဲချက်တွေထောင်းနေချီပြီးတက်လာပါတော့တယ်အော်ဒါတွေဟာချက်ချင်းရက်တန့်သွားပြီးကြည့်ရှုသူတွေကလည်းကျိုးရံကိုဝိုင်းဝန်းဆဲဆိုကြပါတယ်ဒါပေမဲ့ကျိုးရံကတော့မတုံ့လောက်ပါဘူးသူဟာပြည်နယ်စိုက်ပျိုးရေးသုတေသနဌာနကကျွမ်းကျင်သူပညာရှင်တွေကိုလိုက်ထဲမှာတင်ဖိတ်ခေါ်ပြီးလက်တွေ့စမ်းသပ်ပြလိုက်ပါတယ်ပညာရှင်တွေကကျိုးရံရဲ့တီးနှံတွေမှာဓာတုဆေးလုံးဝမပါဝင်ုံတင်မကပဲဗီတာမင်ဓာတ်ဟာတာမန်တီးနှံတွေထက်တစ်ဆက်စပုံများနေကြောင်းသက်သေပြလိုက်ပါတယ်ဒါကိုမြင်လိုက်ရတဲ့အွန်လိုင်းသုံးပြုသူတွေဟာကျိုးရံကိုပြန်လည်ယုံကြည်သွားကြပြီးအော်ဒါတွေဟာမိနစ်ပိုင်းတွင်းမှာတင်တောင်းကျော်သွားပါတော့တယ်စုံစုံဟာသူ့ရဲ့အစီအစဉ်ပြတ်သွားတဲ့အတွက်ပိုပြီးယူသွတ်လာပါတယ်ကောင်းပြီမင်းတီးနှံတွေဘလောက်ပဲရောင်းရလမ်းကြောင်းပေါ်မှာအကုန်ပုတ်သွားစေရမယ်လို့ဆိုကကျိုးရံရဲ့ကုန်ပစ္စည်းပို့ဆောင်မဲ့ကားတွေကိုလမ်းကနေပိတ်ဆို့ဖို့နဲ့တည်ယူပို့ဆောင်ရေးလမ်းကြောင်းတွေကိုထိန်းချုပ်ဖို့နောက်ထပ်ရုံမာတဲ့အကွက်ကိုစတင်လိုက်ပါတော့တယ်ကျိုးရံတို့သားမိဟာအခက်ခဲကြီးနဲ့ရင်ဆိုင်နေရပါတယ်စုံစီဟောင်ရဲ့ချင်းချောက်မှုကြောင့်မြို့ပေါ်ကကုန်တင်ကားဂိတ်တွေအကုန်လုံးကကျိုးရံရဲ့တီးနှံတွေကိုတည်ပေးဖို့ညှင်းဆိုနေကြပါတယ်အော်ဒါတွေကတထောင်ကျော်နေပြီးအချိန်မီမပို့နိုင်ရင်ဝယ်သူတွေကိုပိုက်ဆံပြန်အမ်းရမှာတင်မကဘူးတီးနှံတွေလည်းစိုက်ခင်းထဲမှာတင်ပုတ်ကုန်တော့မှာပဲဆိုပြီးကျိုးရံရဲ့အမေဟာအားကိုးရမယ်စွာငိုကြွေးနေပါတယ်အဲ့ဒီအချိန်မှာကျိုးရံနဲ့အတူရှိနေတဲ့အမျိုးသမီးကသူမရဲ့တက္ကသိုလ်သူငယ်ချင်းကျောင်းလက်စီကိုဖုံးဆက်အကူညီတောင်းပါတယ်ကျောင်းလက်မှာအဆင့်မြင့်အေးကန်းကုန်တင်ကားစီ20လောက်ရှိတဲ့အတွက်ကျိုးရံတို့အတွက်မျှော်လင့်ချက်ရောင်ချီတန်းလာပါတယ်ကျောင်းလက်ဟာကားစီရန်နဲ့ရောက်လာပြီးကျိုးရံကကျောင်းလက်ဒီတီးနှံတွေကကျွန်တော်တို့အတွက်တိတ်ရေးကြီးရဲ့လမ်းမှာအေးကန်းစနစ်ကိုတစ်ချိန်လုံးဖွင့်ထားပေးဖို့မမေ့နဲ့ဦးလို့တေချာမှကြားလိုက်ပါတယ်ဒါပေမဲ့ကျိုးရံမသိတာကတော့ကျောင်းလက်ဟာငွေမျက်နှာကြောင့်တစ္ဆာဖောက်ဖို့ပြင်ထားတာပဲဖြစ်ပါတယ်ကားလန်ကြီးထွက်ခွာသွားပြီးနောက်လမ်းခုလက်မှာကျောင်းလက်စီကိုစုံစီဟောင်စီကနေဖုံးမစစ်ခရောက်လာပါတယ်မင်းရဲ့အကောင့်ထဲကိုယွန်3သိန်းလွှဲပေးပြီးလမ်းတောက်လျှောက်အေးကန်းစနစ်ကိုပိတ်ထားလိုက်လို့ပါရှိပါတယ်လောဘသားကျောင်းလက်ဟာပြုံးရင်းနဲ့အေးကန်းခလုတ်ကိုပိတ်ချလိုက်ပါတော့တယ်ညရောက်တဲ့အခါကျိုးရံစီကိုဝယ်သူတွေစီကဖုံးတွေတောက်လျှောက်ဝင်လာပါတယ်ကျိုးရံမင်းကိုငါယုံလို့မာတာအခုတော့ဟင်းသီးဟင်းရက်တွေကအပုံနှံတွေထွက်ပြီးအရွက်တွေကမိကုန်ပြီးခရမ်းချင်သီးတွေကလည်းအရေးတွေပျော်နေပြီးမင်းငါကိုဘလို့တာဝန်ယူမလဲလို့ဝယ်သူကဒေါသတကြီးအော်ဟစ်ပါတော့တယ်ကျိုးရံဟာအခြေအနေကိုရိပ်မိသွားပြီးကျွန်တော်အခုချက်ချင်းလာခဲ့ပါမယ်အားလုံးကိုကျွန်တော်တာဝန်ယူပါတယ်လို့ကတိပေးလိုက်ပါတယ်ကျိုးရံဟာကုန်တင်ကားဂိတ်ကိုအပြေးလွှားရောက်သွားတဲ့အခါကျောင်းလက်ဟာသူ့လူတွေနဲ့အတူအေးအေးဆေးဆေးစီကရက်တောက်ပြီးရေမောနေတာကိုတွေ့လိုက်ရပါတယ်ကျိုးရံကကျောင်းလက်ဘာဖြစ်လို့အေးကန်စနစ်ကိုပိတ်ထားတာလဲလို့မေးတဲ့အခါကျောင်းလက်ကစက်တွေအကုန်လုံးတပြိုင်တည်းပြတ်သွားတာငါလဲဘာမှလုပ်လို့မရဘူးလို့အရှက်မရှိလိန်ညာပါတော့တယ်ကျိုးရံကဒေါသတကြီးနဲ့ကျောင်းလက်ကိုထိုးချိတ်ပြီးသူ့လူတွေကိုပါတယောက်တည်းနဲ့လဲလဲပြားပြားဖြစ်အောင်ဆုံးမလိုက်ပါတယ်နောက်ဆုံးမှာကျောင်းလက်ဟာကြောက်လန့်တကြားနဲ့စုံစီဟောင်ကငါ့ကို3သိန်းပေးပြီးခိုင်းတာပါလို့ဝန်ခံလိုက်ရပါတော့တယ်ကျိုးရံဟာပုတ်တိုးနေတဲ့တီးနှံတွေကိုကြည့်ပြီးစစ်ပြက်နေစင်မှာပဲသူ့ရဲ့ရှိုးဝက်ရတနာရွှေခွက်ကိုထုတ်ယူလိုက်ပါတယ်သူဟာရွှေခွက်ထဲကနှစီးကိုပုတ်နေတဲ့ခရမ်းချင်တီးတွေပေါ်ဆန်းလိုက်တဲ့အခါအံ့အစရာကောင်းလောက်အောင်ခရမ်းချင်တီးတွေဟာမျက်စိရှိတင်ပြန်လဲလက်ဆက်သွားပြီးအရင်ကထက်တောင်ပိုပြီးအရေးသွေးကောင်းမွန်သွားပါတော့တယ်ဝဲလက်ဖြစ်သူဝန်ရောက်လာပြီးတီးနှံတွေကိုကြည့်တဲ့အခါမင်းသက်သွားပါတယ်ဒါကမယုံနိုင်စရာပဲအရင်ကတီးနှံတွေထက်အဆက်ပေါင်းများစွာပိုကောင်းနေတဲ့ကျိုးရံမင်းဒါကိုဘလို့လုပ်လိုက်တာလဲလို့မေးပါတယ်ကျိုးရံကတော့ဒါကစီးပွားရေးရှိုးဝက်ချက်ပါလို့ပြုံးရင်းဖြေလိုက်ပါတယ်ဝန်ဟာကျိုးရံကိုအရန်တဘောကျသွားပြီးကျိုးရံမင်းရဲ့တီးနှံတွေဘလောက်ထွက်ငါကုန်ဝယ်မယ်ပြီးတော့မြို့ပေါ်ကစူပါမားကတ်ကြီး3ခုရဲ့ဝယ်ယူရေးမန်နေဂျာတွေနဲ့လည်းငါမိတ်ဆက်ပေးမယ်လို့ကမ်းလှမ်းလိုက်ပါတယ်ကျိုးရံကလည်းဒါဆိုရင်တော့စာချုပ်ရအောင်ဒါပေမဲ့ငွေချေမှုကိုတော့9ရက်ထက်မကျော်ရဘူးလို့စီးပွားရေးသမားပြီးတောင်းဆိုလိုက်ပါတယ်အောင်မြင်မှုတွေရရှိလာတဲ့ကျိုးရံဟာအင်ကိုပြန်ရောက်တဲ့အခါနောက်ထပ်ကြီးကျယ်တဲ့အစီအစဉ်တစ်ခုကိုရေးဆွဲပါတော့တယ်အဲ့ဒါကတော့ဧက80ကျယ်ဝန်းတဲ့ဂေဟစနစ်စိုက်ပျိုးရေးနဲ့မွေးမြူရေးခြံကြီးတိစောက်ဖို့ပါပဲသူဟာစိုက်ပျိုးရေးတင်မကပဲကြက်ဘဲနဲ့ငါးမွေးမြူရေးတွေကိုပါတနေရာထဲမှာစနစ်တကျလုပ်ကင်ဖို့ဆောက်လုပ်ရေးအဖွဲ့တွေကိုဖုံးဆက်ပြီးအစီအစဉ်တွေစတင်လိုက်ပါတော့တယ်ကျိုးရံဟာဖုံးတလုံးနဲ့ရုံရှင်းရွာမှာဧက40ကျယ်ဝန်းတဲ့မွေးမြူရေးခြံကြီးဆောက်လုပ်ဖို့ဆောက်လုပ်ရေးကန်ထရိုက်တာဦးနဲ့ချိတ်ဆက်နေပါတယ်ဦးကဧက40ဆိုတာအလုပ်ကြီးပဲအခုချက်ချင်းလာကြည့်ခဲ့မယ်လို့ဆိုကသူ့ဖွဲ့နဲ့အတူရောက်လာပါတယ်ဒါပေမဲ့မြေကွက်ကိုမြင်လိုက်ရတဲ့အခါဦးနဲ့သူ့အဖွဲ့ဟာမင်းသက်သွားကြပါတယ်အဲ့ဒီမြေကွက်ကြီးကအကွဲကြောင်းတွေနဲ့မြေတိုင်းကြီးဖြစ်နေပြီးရေမြောင်းတွေကရေတွေကလည်းအဝါရောင်တန်းကညစ်ပတ်နေပါတယ်ဦးကကျိုးရံမင်းဒီမြေမှာမွေးမြူရေးခြံဆောက်တာကပိုက်ဆံတွေကိုရေရဲပြချလိုက်တယ်လို့ပဲဘာတန်မှတောင်ကြားရမှာမဟုတ်ဘူးငါစကားနားထောင်ပြီးတခြားနေရာပြောင်းပါလို့စေတနာနဲ့တားမြစ်ပါတယ်အလုသမားတယောက်ကလည်းဒီမြေကစားပေါက်နေတာမျက်တောင်မပေါက်ဘူးတိရစ္ဆာန်တွေဒီရေကိုတောက်ရင်ဝမ်းလျှောပြီးတေကုန်နိုင်မယ်လို့ထောက်ပြပါတယ်
ဒါပေမဲ့ကျိုးရန်ကတော့တည်ငြိမ်စွာနဲ့ပဲဦးခင်များတို့ကအလုပ်ကိုပဲတေချာလုပ်ပေးပါမြေကောင်းမကောင်းကကျွန်တော်ပိုင်းပါစာချုပ်ချုပ်မယ်ဆေးရန်ငွေလည်းအခုချက်ချင်းပေးမယ်လို့အခိုင်အမာပြောလိုက်ပါတယ်ဦးလည်းမတက်တာပဲလက်ခံလိုက်ရပြီမဲ့မင်းကတော့တကယ်ပဲခေါင်းမာတာပဲနောက်မှရှုံးသွားရင်ငါ့ကိုမပြစ်နဲ့လို့ပြောပြီးထွက်သွားပါတယ်ကျိုးရန်ကတော့သူတို့ကြောပြင်ကိုကြည့်ပြီးမနှက်ဖြန်ကြရင်ဘသူကလူလဲဆိုတာခင်များတို့သိစေရမယ်လို့ကြိတ်ပြီးပြောလိုက်ပါတယ်ညရောက်တဲ့အခါကျိုးရန်ဟာလူသူမရှိတဲ့စားချက်မြေတန်းကြီးထဲမှာသူ့ရဲ့ရတနာရွှေခွက်ကိုထုတ်ယူလိုက်ပါတယ်သူဟာရွှေခွက်ထဲကတောက်ပတ်နေတဲ့နဆေးရီကိုအကွဲနေတဲ့မြေကြီးပေါ်ဆန်းလိုက်တဲ့အခါရွှေရောင်လင်းနှန်းတွေဟာမြေပြင်နဲ့ပြန့်နှံ့သွားပြီးမျက်စိရှိတင်မျက်ပင်လေးတွေဟာတခဏချင်းမှတင်စိမ့်ဆိုဝေးဆစွာပေါက်ရောက်လာပါတော့တယ်ညစ်ပတ်နေတဲ့ရေမြောင်းတွေဟာလည်းကြည်လင်အေးမြသွားပါတယ်အဲ့ဒီအချိန်မှာရွှေခွက်ထဲမှာကောင်းမှုကုသိုလ်နှစ်ရဆိုတဲ့စာသားပေါ်လာပြီးမြေတိုင်းကိုပြုပြင်ပြောင်းလဲခြင်းဟာလည်းကုသိုလ်ရကြောင်းကျိုးရန်သိလိုက်ရပါတယ်အခုတော့ငါရဲ့ရတနာခွက်ကထက်ပြီးအဆင့်တက်သွားပြီးငါရဲ့အင်အားတွေကပိုပြီးတောင့်တင်းလာပြီးလို့သူကဝမ်းသာအားရရေရွတ်လိုက်ပါတယ်နောက်တနေ့မနက်မှာဝူတို့အဖွဲ့ရောက်လာတဲ့အခါမျက်စိရှိကမြင်ကွင်းကိုမယုံနိုင်အောင်ဖြစ်သွားကြပါတယ်ဒါမနေ့ကမြေကွက်ဟုတ်ရဲ့လားတညတဲ့နဲ့ဘလို့လုံးမြက်တွေကဒီလောက်ထိတန်လာတာလဲဒါကတကယ့်ကိုဖုံးရွှေကောင်းတဲ့နက်မြေပဲလို့အဲတုံလို့ဆိုပြောကြပါတယ်ဝူဟာကျိုးရန်ရဲ့စွမ်းဆောင်ရည်ကိုအလွန်လေးစားသွားပြီးကျိုးရန်ငါမားသွားတယ်မင်းကတကယ်တော်တဲ့သူပဲဒီချန်ထဲမှာငါ့ကိုရှယ်ယာ30ရာခိုင်နှုန်းလောက်ထည့်ဝင်ခွင့်ပေးပါလို့အခက်နဲ့ပစ္စည်းဘိုးတွေငါကုန်စိုက်ထုတ်မယ်လို့ကမ်းလှမ်းလာပါတယ်ဒါပေမဲ့စီးပွားရေးမြင်ရှိတဲ့ကျိုးရန်ကဦးစေတနာကိုကျေးဇူးတင်ပါတယ်ဒါပေမဲ့ဒီချန်ကိုတော့ဘသူ့ကိုမှရှယ်ယာမပေးချင်ဘူးဒါပေမဲ့ခင်များကိုတခုတော့ကူညီမယ်ဒီချန်ကြီးပြီးသွားရင်ဒါဟာခင်များရဲ့လက်ရမုံဖြစ်နမေကြီးလာလိမ့်မယ်ခင်များရဲ့ဝယ်လက်တွေကိုဒီမှာလာပြလို့ရတယ်လို့စမကြကြတုတ်ပြန်လိုက်ပါတယ်ဦးလည်းအလွန်ဝမ်းသာသွားပြီးစိတ်ချပါဒီအလုပ်ကိုငါကိုယ်တိုင်ကြီးကြပ်ပြီးအကောင်းဆုံးဖြစ်အောင်လုပ်ပေးမယ်လို့ကတိပေးကအလုပ်တွေကိုအရှိန်ဟုန်နဲ့စတင်ပါတော့တယ်မကြခင်မှာပဲစားချက်မြေကြီးအသင်းဖြစ်လာတဲ့အတွက်ကျိုးရန်ဟာတိရစ္ဆာန်တွေဝယ်ဖို့မြို့ပေါ်ကတိရစ္ဆာန်ဈေးကြီးကိုရောက်လာပါတယ်သူဟာနွားငယ်လေးတွေတိုးကလေးတွေနဲ့ဝက်ကလေးတွေကိုစိတ်တိုင်းကျရွေးချယ်နေပါတယ်အဲ့ဒီအချိန်မှာသူ့ရဲ့ရန်သူတော်ဖြစ်တဲ့ကြောက်ဆုံဟာအနက်ရောင်ကားကြီးနဲ့ရောက်လာပြီးကျိုးရန်ကိုချောင်းကြည့်နေပါတယ်ကြောက်ဆုံဟာဈေးကနွားပွဲစားဝန်လောင်ပန်းစီကိုဖုံးဆက်ပြီးဝန်လောင်ပန်းဟိုဘက်ကနွားဝယ်နေတဲ့လူငယ်ကိုတွေ့လာသူကိုမင်းတို့စီကယောဂရှိတဲ့နွားတွေတိုးတွေနဲ့ဝက်တွေကိုပဲရွေးရောက်လိုက်စမ်းမင်းကိုငါရွာ9000ပေးမယ်အလုံးမဖြစ်ရင်တော့ငါအကြောင်းသိတယ်မလားလို့ချင်းချောက်တွေးထိုးလိုက်ပါတယ်ကျိုးရန်ကတော့ဘာမှမသိပဲဝန်လောင်ပန်းစီမှာနွားငယ်နှစ်3 50နဲ့ဝက်ကောင်တရကိုအကောင်းဆုံးတွေရေးပေးဖို့မှာကြားပြီးဆေးရန်ငွေပေးလိုက်ပါတယ်ဝန်လောင်ပန်းကလည်းမျက်နှာချိုသွေးပြီးစိတ်ချပါကျွန်တော်ကောင်းဆုံးတွေပို့ပေးပါမယ်လို့ကတိပေးပါတယ်ဒါပေမဲ့ကျိုးရန်ထွက်သွားတာနဲ့ဝန်လောင်ပန်းကသူ့တပိတ်ကိုဟိုအနောက်ဘက်ကယောဂတီတိရစ္ဆာန်တွေကိုအကုန်တင်လိုက်လို့အမိန့်ပေးလိုက်ပါတော့တယ်ကျိုးရန်ရဲ့စားချက်ထဲကိုတိရစ္ဆာန်တွေတင်ဆောင်လာတဲ့ကားကြီးတွေရောက်ရှိလာပါတယ်ဒါပေမဲ့အလုသမားကောင်းဆောင်ဖြစ်တဲ့ကျိုးလောင်ပန်းကတိရစ္ဆာန်တွေကိုစစ်ဆေးကြည့်ပြီးမျက်နှာပြတ်သွားပါတယ်ကျိုးရန်မဟုတ်တော့ဘူးဒီမှာလာကြည့်ပါဦးဒီတိရစ္ဆာန်တွေကတခုမှကျမ်းမာတာမပါဘူးလို့စိုးရိမ်တကြီးအော်ဟစ်လိုက်ပါတယ်ကျိုးရန်ကြည့်လိုက်တဲ့အခါဝက်ကလေးတွေကအသက်ရှူမဝပဲမိတ်နေကြသလိုနွားငယ်လေးတွေကလည်းခြေထောက်တွေမခိုင်ပဲလဲကျနေပါတယ်တိုးကလေးတွေမှာလည်းအရေပြားယောဂါတွေဖြစ်နေတာကိုတွေ့လိုက်ရပါတယ်ကျိုးရန်ရဲ့အမေဟာဒါကိုမြင်ပြီးတားရဲ့ငါတို့တော့သွားပြီးဒီတိရစ္ဆာန်တွေအတွက်ရင်းနှီးထားတဲ့ယွမ်9000 8000လောက်ကတော့အကုန်ဆုံးတော့မှာပဲဆိုပြီးအားကိုးရမယ်စွာငိုကြွေးနေပါတယ်ကျိုးရန်ကတော့တည်ငြိမ်စွာနဲ့ပဲဒါဟာတမင်တက်တက်ပစ္စည်းလဲပြီးပို့လိုက်တာပဲစိတ်မပူပါနဲ့အမေကျွန်တော်မှနေလန့်ရှိပါတယ်လို့အားပေးလိုက်ပါတယ်ညရောက်တဲ့ခါမှာတော့ကျိုးရန်ဟာသူ့ရဲ့ရှိုးဝက်ရတနာရွှေခွက်ကိုထုတ်ယူလိုက်ပါတယ်အံ့အားစရာကောင်းတာကရွှေခွက်ဟာအဆင့်3ကိုတက်လန်းသွားပြီဖြစ်ပြီးနဆေးရီရဲ့အာနိသင်ဟာလည်း3စက်ထိတိုးလာပြီဖြစ်ကြောင်းခွက်ထဲကစာသားတွေပေါ်လာပါတယ်ကျိုးရန်ဟာတောက်ပတ်နေတဲ့နဆေးရီကိုရေပုံးထဲထည့်လိုက်တဲ့အခါရေတွေဟာရွှေရောင်လင်းနှန်းတွေဖြစ်ပြောင်းလဲသွားပါတယ်သူဟာအဲ့ဒီရေကိုတေးလူမျိုးပါဖြစ်နေတဲ့နွားငယ်လေးကိုတိုက်ကျွေးလိုက်တဲ့အခါနွားငယ်လေးဟာချက်ချင်းဆိုသလိုအားအင်တွေပြည့်ဝလာပြီးထည့်နိုင်ခဲ့ပါတော့တယ်တညတဲ့အတွင်းမှာတင်ကျိုးရန်ဟာတိရစ္ဆာန်အားလုံးကိုနဆေးရီနဲ့ကုသပေးလိုက်ပါတယ်နောက်တနေ့မနက်မှာတော့အံ့စရာကောင်းလောက်အောင်တိရစ္ဆာန်အားလုံးဟာကျမတန်ဆွမ်းပြီးစားချက်ထဲမှာပျော်ရွှင်စွာပြေးလွှားနေကြပါတယ်ဒါကိုသတင်းကြားလို့မြို့ပေါ်ကမဲသားထုတ်လုပ်ရေးလုပ်ငန်းရှင်ကြီးတွေဟာကာစီယန်နဲ့ရောက်လာကြပါတယ်ဝယ်လက်တယောက်ကဒီနွားတွေကတကယ့်ကိုအဆင့်မြင့်နဲ့အသားထွက်နှုန်းကအနည်းဆုံးပေါင်600ကျော်မဲလို့ချီးကျူးပြီးအခြားဝယ်လက်တွေကလည်းကျိုးရန်ကိုစာချုပ်ချုပ်ဖို့ဝိုင်းဝန်းကမ်းလှမ်းကြပါတော့ကျိုးရန်ကတော့ကျွန်တော်တိရစ္ဆာန်တွေကိုလက်လီမယောင်းဘူးစာချအုံးနဲ့ပဲသွားမယ်ပြီးတော့ငွေချေမှုကို9ရက်အတွင်းအပြည့်ရှင်းရမယ်လို့ပြက်ပြက်သားသားစီးပွားရေးစည်းကမ်းကိုပြောလိုက်ပါတယ်တစ်ဖက်မှာတော့စုံစီဟောင်းဟာသူ့ရဲ့ရုံးခန်းထဲမှာကျိုးရန်ရဲ့အောင်မြင်နေတဲ့လိုက်လွှင့်မှုကိုကြည့်ပြီးဒေါသတကြီးနဲ့ဖုန်းကိုရိုက်ခွဲပစ်လိုက်ပါတယ်ဒီလေသမားကငါ့ကိုခဏခဏအဆက်ခွဲနေတာပဲလို့ကျင်းဝါနေစဉ်ကျိုးရန်ရဲ့ရန်သူဟောင်းဖြစ်တဲ့ရွာလူမိုက်လီဖူကွေးရောက်လာပါတယ်လီဖူကွေးကကျိုးရန်ကိုအမြင့်ပြတ်ချေမုန်းဖို့ကောက်ကျစ်တဲ့အစီအစဉ်တစ်ခုကိုတင်ပြလိုက်ပါတယ်စုံကျိုးရန်ကိုဒီအတိုင်းတိုက်ခိုက်လို့မရဘူးအခုသူကမွေးမြူရေးခြံကြီးလုပ်နေတာဆိုတော့ကျမရေးစစ်ဆေးမှုကအရေးကြီးဆုံးပဲရွာကတိရစ္ဆာန်ယောဂကာကွယ်ရေးရာရှိအဖိုးပေါင်ဟာငွေမက်တဲ့သူပဲသူ့ကိုပိုက်ဆံပေးပြီးကျိုးရန်ရဲ့တိရစ္ဆာန်တွေကိုကာကွယ်ဆေးမထိုးပေးဖို့တားရမယ်ပြီးရင်ကျွန်တော်တို့ကအထက်ကိုယောဂဖြစ်ပွားနေတယ်လို့သတင်းပို့ပြီးသူ့တိရစ္ဆာန်တွေကိုအကုန်တက်ခိုင်းရမယ်ဒါဆိုရင်ကျိုးရန်ဟာငွေကြေးတင်မကပဲထောင်ပါကျသွားလိမ့်မယ်လို့အစိတ်ပြင်းတဲ့အကြံကိုပေးလိုက်ပါတယ်စုံစီဟောင်းဟာဒီအကြအန်ကိုသဘောကျသွားပြီးကျိုးရန်ကိုအဆုံးစီရင်ဖို့ပြင်ဆင်လိုက်ပါတော့တယ်လီဖူကွေမင်းကိုငါခုရွာ9သိန်းအရင်ပေးမယ်အလောက်အောင်မြင်သွားရင်နောက်ထပ်9သိန်းထပ်ပေးမယ်မင်းသားကျိုးရန်ကိုအမြင့်ပြတ်အောင်လုပ်နိုင်ရင်မင်းကိုဒီခရိုင်ရဲ့အချမ်းသာဆုံးသူဖြစ်အောင်ငါဖေးမပေးမယ်လို့ဆိုကလီဖူကွေကိုမြောက်ပင်ပေးလိုက်ပါတယ်လီဖူကွေဟာဝမ်းသာအားရနဲ့စိတ်ချပါစုံအလုံးမဖြစ်ရင်ကျွန်တော်ကောင်းကိုဖျက်ယူလိုက်ပါလို့ကတိကဝတ်ပြုပြီးထွက်ခွာသွားပါတယ်တစ်ဖက်မှာတော့ကျိုးရန်ရဲ့အမေဟာစိုးရိမ်တကြီးနဲ့ကျိုးရန်ကိုပြောပြနေပါတယ်တားရဲ့အဖိုးပေါင်ကကာကွယ်ဆေးလာထိုးပေးဖို့ကိုအကြောင်းမျိုးပြပြီးအချိန်ဆွဲနေတာတစ်ပတ်ကျော်ပြီးဒီနေ့လဲဖုန်းခေါ်ရင်မကင်ဘူးတိရစ္ဆာန်တွေယောဂဖြစ်မှာကိုအမေတိတ်ကြောက်တာပဲလို့ဆိုပါတယ်ကျိုးရန်ကတော့တည်ငြိမ်စွာနဲ့ပဲအမေအိမ်မှာပဲနားနေတာကျွန်တော်အဖိုးပေါင်စီကိုသွားပြီးအခြေအနေကိုစုံစမ်းလိုက်ပါမယ်လို့ပြောပြီးထွက်လာခဲ့ပါတယ်ကျိုးရန်ဟာအဖိုးပေါင်ရဲ့အိမ်ကိုရောက်သွားတဲ့အခါအိမ်ထဲမှာလီဖူကွေးနဲ့အဖိုးပေါင်တို့ဟာလက်ငွေတွေကိုရေတွက်ပြီးပျော်ပျော်ပါးပါးရက်တောက်နေကြတာကိုတွေ့လိုက်ရပါတယ်လီဖူကွေးကအဖိုးပေါင်
ကျိုးရန်ကဘလောက်ပဲတောင်းပန်ဆေးပြက်နေတယ်လို့ပဲပြောလိုက်ဒီနေ့နေကြရင်ကျမကြီးဌာနကလူတွေကိုငါခေါ်လာခဲ့မယ်လို့တိုင်ပင်နေကြပါတယ်ကျိုးရန်ဟာဒါကိုအပြင်ကနေဗီဒီယိုရိုက်ပြီးတက်တည်ယူထားလိုက်ပါတယ်ခဏအကြာမှာတော့ကျိုးရန်ဟာအိမ်ထဲကိုဝုန်းခနဲ့ဝင်သွားပြီးအဖိုးပေါင်ကိုကော်လာကနေဆွဲကဟင်းဟောက်လိုက်ပါတယ်အဖိုးပေါင်ခင်ဗျားကတာဝန်ကျအရာရှိတယောက်ဖြစ်ပြီးဘာဖြစ်လို့လက်စားပြီးကျွန်တော်တိရစ္ဆာန်တွေကိုအနေရဖြစ်အောင်လုပ်ရတာလဲလို့မေးလိုက်ပါတယ်အဖိုးပေါင်ကကြောက်လန့်တကြားနဲ့မင်းဒါဘာလုပ်တာလဲငါမှဆေးမရှိလို့ပါလို့လိန်ညာနေစဉ်ကျိုးရန်ကစားပွဲပေါ်ကငွေထုတ်တွေကိုပြလိုက်ပါတယ်ပြီးနောက်သူရိုက်ထားတဲ့ဗီဒီယိုကိုပြပြီးခင်ဗျားမှာရွေးချယ်စရာနှစ်ခုပဲရှိတယ်တစ်ခုကအခုချက်ချင်းကျွန်တော်ချန်ကိုလိုက်ပြီးကာကွယ်ဆေးထိုးပေးဖို့နောက်တစ်ခုကတော့ဒီတက်သေးတွေနဲ့ရဲစခန်းကိုလိုက်ခဲ့ဖို့ပဲလို့ရာဇတန်ပေးလိုက်ပါတယ်အဖိုးပေါင်ဟာတုံရင်နဲ့ငါထိုးပေးပါမယ်အခုချက်ချင်းလိုက်ခဲ့ပါမယ်လို့ဆိုကကျိုးရန်နောက်ကိုလိုက်သွားရပါတော့တယ်နောက်တနေ့မနက်မှာတော့လီဖူကွေးဟာမြို့နယ်တိရစ္ဆာန်မွေးမြူရေးနဲ့ကုသရေးဦးစီးဌာနကအရာရှိတွေကိုခေါ်ဆောင်ပြီးကျိုးရန်ရဲ့ခြံကိုရောက်လာပါတယ်လီဖူကွေးဟာသူ့ရဲ့ဖုန်းကိုထုတ်ပြီးအွန်လိုင်းကနေတခြားကွာလွင့်ကလူထုကိုကြေညာပါတော့တယ်ကြည့်ကြပါဦးအမျိုးတို့ဒီမှာဂေဟစနစ်ခြံလို့နမိတက်ထားတဲ့ကျိုးရန်ရဲ့ခြံကတိရစ္ဆာန်တွေကိုကာကွယ်ဆေးလုံးဝမထိုးထားပါဘူးဒါဟာပြည်သူတွေရဲ့ကျန်းမာရေးကိုစိန်ခေါ်နေရပါဒီနေ့အရာရှိတွေကစစ်ဆေးပြီးအကုန်တက်ခိုင်းတော့မှာပါလို့ဝန်တာအားရအော်ဟစ်နေပါတယ်စစ်ဆေးရေးအရာရှိကျန်းကျူရန်ကကျိုးရန်မင်းရဲ့တိရစ္ဆာန်ကာကွယ်ဆေးထိုးထားတဲ့မှတ်တမ်းတွေကိုပြပါလို့အမိန့်ပေးလိုက်ပါတယ်လီဖူကွေးကတော့ဘေးကနေသူ့မှာဘာမှတ်တမ်းမှရှိမှာမဟုတ်ပါဘူးအဖိုးပေါင်ကဆေးမထိုးပေးထားတာကျွန်တော်သိတာပေါ့လို့လောင်ပြောင်နေပါတယ်ဒါပေမဲ့ကျိုးရန်ကပြုံးရင်းနဲ့ဒါကကျွန်တော်ရဲ့တိရစ္ဆာန်မှတ်တမ်းစာအုပ်ပါခင်ဗျားတို့နားမှာရှိတဲ့ဗီရရှိုင်းနာတွေကိုလည်းထပ်ဖတ်ပြီးစစ်ဆေးနိုင်ပါတယ်လို့ပြောလိုက်ပါတယ်အရာရှိတွေကနွားတကောင်ချင်းစီရဲ့နားကတစိတ်တွေကိုစနစ်ဖက်လိုက်တဲ့အခါအံ့စရာကောင်းလောက်အောင်ကာကွယ်ဆေးထိုးထားတဲ့ရက်စွဲတွေဆေးမျိုးစားတွေနဲ့အဖိုးပေါင်ရဲ့လက်မှတ်တွေဟာဒစ်ဂျစ်တယ်စနစ်ထဲမှာအပြည့်စုံပေါ်ပါတော့တယ်အရာရှိမင်းဒီမှတ်တမ်းတွေကအကုန်မှန်ကန်နေပါတယ်ကာကွယ်ဆေးတွေအကုန်လုံးကိုမနှိမ့်ညကလေးကအပြီးစီးထိုးထားတာပါလို့လက်ထောက်ရာရှိကသတင်းပို့လိုက်ပါတယ်ကျိုးရန်ကလီဖူကွေးရဲ့ဖုန်းလိုက်ထဲကိုကြည့်ပြီးလီဖူကွေးမင်းကလိုက်လွင်ပြီးငါ့ကိုနမီဖြတ်ချင်တာမလားအခုတော့မင်းရဲ့ကောက်ကျတဲ့အကြံတွေကလူများရှေ့မှာပေါ်သွားပြီးမင်းပေးခဲ့တဲ့လက်ငွေတွေရောမင်းတိုင်ပင်ခဲ့တဲ့ဗီဒီယိုတွေရောငါ့စီမှာရှိတယ်အရာရှိမင်းတို့ဒီလူကအရာရှိတယောက်ကိုလက်ထိုးပြီးကျွန်တော်ကိုဒုက္ခပေးဖို့ကြံစီခဲ့ရပါလို့ဆိုကဗီဒီယိုသက်တွေကိုအရာရှိတွေကိုပြလိုက်ပါတော့တယ်ရဲတပ်ဖွဲ့ဝင်တွေဟာချက်ချင်းဆိုသလိုရောက်လာပြီးလီဖူကွေးကိုလက်ထိတ်ခတ်ကဖမ်းဆီးခေါ်ဆောင်သွားပါတော့တယ်ကျိုးရန်ကသူ့ရဲ့လက်ကြည့်ရှုသူတွေကိုမိသားစုဝင်တို့ကျွန်တော်ရဲ့တိရစ္ဆာန်တွေကစံချိန်စံညွှန်းနဲ့အညီကာကွယ်ဆေးအပြည့်စုံထိုးထားတာပါအခုလိုမဟုတ်မမှန်ဆွဆွဲသူတွေကိုဥပဒေအတိုင်းအရေးယူသွားမှာပါလို့ကြေညာလိုက်ပါတယ်လီဖူကွေးဟာအရှက်တကွဲနဲ့ရဲကားပေါ်ကိုပါသွားရပါတော့တယ်တစ်ဖက်မှာတော့တင်းရှက်လုပ်ငန်းစုရဲဥက္ကဋ္ဌစုံစီဟောင်းဟာသူ့ရဲ့ရုံးခန်းထဲမှာဒေါသတွေအလိမ့်လိုက်ထွက်နေပါတယ်သူဟာစားပွဲပေါ်ကပစ္စည်းတွေကိုရိုက်ခွဲပေးရင်လီဖူကွေးဒီအသုံးမကျတဲ့ကောင်ဒီလောက်သေးတဲ့ကိစ္စလေးကိုတော့မလုပ်နိုင်ပဲငါ့ကိုပါအရှက်ရအောင်လုပ်တယ်လို့ဟိန်းဟောက်နေပါတယ်ဒါပေမဲ့ကျိုးရန်ကအွန်လိုင်းလိုက်မှာနောက်ထပ်အေးကတစ်ဆက်ကျဲတဲ့မြေပေါ်မှာပြားမွေးမြူရေးလုပ်ပြီးတဘာဝပြားကြီးစစ်တွေထုတ်လုပ်တော့မယ်လို့ကြေညာလိုက်တဲ့အခါစုံစီဟောင်းရဲ့မျက်လုံးတွေကထူးဆန်းစွာတောက်ပလာပါတယ်ပြားမွေးမြူရေးဟုတ်လားပြားဆိုတာကတိရစ္ဆာန်တွေထက်ပိုပြီးထိခိုက်လွယ်တယ်ဒါဟာသူ့ကိုဖျက်ဆီးဖို့အကောင်းဆုံးအခွင့်အရေးပဲလို့သူကတွေးရောလိုက်ပါတယ်စုံစီဟောင်းဟာအချင်းထောင်ထဲရောက်နေတဲ့လီဖူကွေးကိုငွေပေးပြီးပြန်ထုတ်ပေးလိုက်ပါတယ်သူတို့နှစ်ဦးဟာဇင်ခံဟိုတယ်တစ်ခုမှာတွေ့ဆုံကြပြီးစုံစီဟောင်းကလီဖူကွေးရှေ့ကိုငွေထုတ်ကြီးပစ်ပေးလိုက်ပါတယ်ဒါကမင်းအတွက်နောက်ဆုံးခွင့်ရေးပဲကျိုးရန်ရဲ့ပြားမွေးမြူရေးလုပ်ငန်းမှာပြဿနာတက်အောင်လှုပ်ဆန်းတီတစ်ခါသာရှုံးရင်တော့မင်းကိုမင်းအမြင့်ဆုံးကနေခုံချလိုက်တော့လို့အေးဆက်စွာအမိန့်ပေးလိုက်ပါတယ်လီဖူကွေးဟာငွေတွေကိုကြည့်ပြီးစိတ်ချပါစုံဒီတစ်ခါတော့ကျိုးရန်ကိုအမှုန့်ဖြစ်အောင်လုပ်ပြပါမယ်လို့ကတိပေးလိုက်ပါတယ်ရက်နှဲငယ်ကြာမှာတော့ကျိုးရန်နဲ့ရှောင်းဝမ်တို့ဟာပြားမွေးမြူရေးဝတ်စုံတွေကိုဝတ်ဆင်ပြီးပြားချန်ထဲကနေလိုက်လွတ်ရောင်းချနေပါတယ်မိသားစုဝင်တို့ဒီပြားကြီးကတဘာဝအတိုင်းထုတ်လုပ်ထားတာဖြစ်ပြီးဘာသာတုပစ္စည်းမှမပါဝင်ပါဘူးပထမဆုံးအော်ဒါတရကရရှိတဲ့ငွေတွေကိုတော့ခရိုင်မိဘမဲ့ကေဟာကိုလှူဒန်းသွားမှာပါလို့ကျိုးရန်ကပြောလိုက်တဲ့အခါအွန်လိုင်းသုံးပြုသူတွေဟာစေတနာကိုလေးစားတဲ့အနေနဲ့အော်ဒါတွေကိုမိနစ်ပိုင်းတွင်းမှာတင်အပြည့်မှာယူကြပါတော့တယ်လိုက်လွင့်နေစဉ်မှာပဲကျိုးရန်ဟာရုတ်တရက်ဘိုင်းအောင်ဟန်ဆောင်ပြီးရှောင်းဝမ်ခဏလေးလွင့်ပေးထားဦးငါအိမ်သာသွားလိုက်ဦးမယ်လို့ပြောပြီးတောအုပ်ထဲကိုပြေးဝင်သွားပါတယ်တကယ်တော့သူဟာအိမ်သာသွားတာမဟုတ်ပဲလူသူမရှိတဲ့နေရာမှာသူ့ရဲ့ရှိုးဝက်ရတနာရွှေခွက်ကိုထုတ်ယူလိုက်တာဖြစ်ပါတယ်အံ့စရာကောင်းလောက်အောင်ရွှေခွက်ဟာအဆင့်၄ကိုတက်လန်းသွားပြီဖြစ်ကြောင်းစာသားတွေပေါ်လာပါတယ်အသေးရရှိလာတဲ့စွမ်းအားကတော့မျိုးရိုးဗီဇပြန်လည်ပြုပြင်ခြင်းနဲ့ဇီဝကုန်တတိများကိုပြစ်မှတ်ထားမြင့်တင်ပေးနိုင်ခြင်းပဲဖြစ်ပါတယ်ကျိုးရန်ဟာနှစ်စေးရီရဲ့အာနိသင်ကိုပြားတွေအပေါ်မှာစမ်းသပ်ဖို့ဆုံးဖြတ်လိုက်ပါတယ်ညရောက်တဲ့အခါကျိုးရန်ဟာလူမသိအောင်ပြားအောင်ငွေစီကိုတွားပြီးအဆင့်တက်ထားတဲ့နှစ်စေးရီတွေကိုလိုက်လံဆန်းပေးခဲ့ပါတယ်ကျိုးရန်ဟာပြားအောင်ငွေကိုတွားရောက်စစ်ဆေးတဲ့အခါအံ့စရာကောင်းတဲ့ရလဒ်ကိုတွေ့လိုက်ရပါတယ်ပြားတွေဟာတာမန်ထက်အရွယ်စားပုံမူကြီးမားလာပြီးအစိတ်ဆူးတွေဟာလည်းလုံးဝတိမ်ကောသွားတာကိုတွေ့ရပါတယ်ကျိုးရန်ကပြားတစ်ကောင်ကိုသူ့လက်ပေါ်တက်ခိုင်းကြည့်တဲ့အခါပြားဟာသူ့ကိုမထိုးတဲ့အပြင်အလွန်ရင်ပါနေတာကိုတွေ့လိုက်ရပါတယ်ဒါဟာတကယ့်ကိုအံ့စရာပဲပြားတွေမှာအစိတ်ဆူးမရှိတော့တဲ့အတွက်သူတို့ရဲ့အာဟာရဓာတ်အားလုံးကပြားရီထုတ်လုပ်မှုစီကိုပဲရောက်သွားတော့မယ်ပြားရီထုတ်လုပ်မှုကအနည်းဆုံးနှစ်ဆပိုတိုးလာလိမ့်မယ်လို့ကျိုးရန်ကဝမ်းသာအားရရေရွတ်လိုက်ပါတယ်နောက်တစ်နေ့မိုးလင်းတဲ့အခါကျိုးရန်နဲ့သူ့အမေဟာပြားရီနမူနာကိုစစ်ဆေးကြည့်ကြပါတယ်တားရဲ့ဒီပြားရီကတာမန်ပြားရီထက်အာဟာရဓာတ်တစ်ဆင့်စပိုများနေပြီးအမိုင်နိုအက်ဆစ်ဓာတ်တွေလည်းအပြည့်ပါနေတဲ့ပိုးသက်ဆေးလုံးဝမပါဘူးလို့စစ်ဆေးချက်ထွက်လာတယ်လို့အမေဖြစ်သူကဝမ်းသာအားရပြောပြပါတယ်သူတို့ဟာပြားရီတပုလင်းကိုယွန်300နဲ့ဈေးသက်မှတ်ပြီးရောင်းဖို့ဆုံးဖြတ်လိုက်ကြပါတယ်ဒါပေမဲ့အောင်မြင်မှုနဲ့အတူပြဿနာကလည်းရောက်လာပါတော့တယ်လီဖူကွေးဟာပတိအဖွေးသားနဲ့ဒဏ်ရာရသူရောင်ဆောင်ထားတဲ့ရွာသားဆက်9ယောက်လောက်ကိုခေါ်ပြီးကျိုးရန်ရဲ့အိမ်ရှိကိုရောက်လာပါတယ်လီဖူကွေးကကျိုးရန်မင်းမွေးထားတဲ့ပြားတွေကရွာသားတွေကိုလိုက်ထိုးနေပြီးကြည်စမ်းဒီမှာလူတွေအကုန်ဒဏ်ရာရကုန်ပြီးတယောက်ကိုရော်ကြီးရွာ9000စီစုစုပေါင်း9သိန်းခွဲအခုချက်ချင်းပေးမပေးရင်မင်းရဲ့ပြားအောင်တွေကိုအကုန်မိရှို့ပစ်မယ်လို့ရုံမာစွာချင်းချောက်ပါတော့တယ်ကျိုးရန်ကတော့မတုံလို့ပဲလီဖူကွေးမင်းကတော်တော်လေးအကွက်စင်တက်တာပဲငါပြားတွေကလူကိုမထိုးဘူးလို့ငါပြောရင်မင်းယုံမလားလို့မေးလိုက်ပါတယ်လူအုပ်ကြီးကဝိုင်းရည်ပြီးပြားဆိုတာထိုးမှာပေါ့
မင်းလိမ်မနေနဲ့လို့အော်ဟစ်ကြပါတယ်အဲ့ဒီအချိန်မှာကျိုးရန်ကပြားအောင်တစ်ခုကိုဖွင့်ပြီးပြားအုပ်ကြီးကိုသူ့လက်နဲ့ဆုပ်ယူကလီဖူကွေ့ရဲ့မျက်နှာနာကိုပစ်လွတ်လိုက်ပါတယ်လီဖူကွေ့ဟာကြောက်လန့်တကြားနဲ့ထွက်ပြေးဖို့ကြိုးစားပေမဲ့ပြားတွေကသူ့ကိုလုံးဝမထိုးတာကိုမြင်လိုက်ရတဲ့အခါရွာသားတွေဟာမင်းသက်သွားကြပါတယ်ကျိုးရန်ကလီဖူကွေ့ရဲ့ခေါင်းကိုပြားအောင်နဲ့အထိအတင်းထည့်လိုက်ပေမဲ့လီဖူကွေ့မှာဘာဒဏ်ရာမှမရခဲ့ပါဘူးကျိုးရန်ကဒါကိုအွန်လိုင်းလိုက်လွှင့်ပြီးလူထုကိုတက်တည်ပြလိုက်ပါတယ်မိသားစုဝင်တို့ဒီပြားတွေကမျိုးစိတ်တစ်တွေပါသူတို့မှာအစိတ်ဆူလုံးဝမရှိပါဘူးလီဖူကွေ့ခေါ်လာတဲ့လူတွေကတမင်တက်ပတ်တီးပတ်ပြီးလိန်နေကြတာပါလှုပ်ဖွင့်ချလိုက်တဲ့အခါဒဏ်ရာရသူရွာသားတွေဟာအရှက်ရပြီးသူတို့ရဲ့ပတ်တီးတွေကိုဖြုတ်ချကာထွက်ပြေးကုန်ကြပါတော့တယ်လီဖူကွေ့လည်းကျိုးရန်ရဲ့ခြေရင်းမှာဒူးထောက်တောင်းပန်ရပါတော့တယ်အဲ့ဒီအောင်မြင်မှုကြောင့်ကျိုးရန်ရဲ့ online လိုက်မှာကြည့်ရှုသူတွေဟာလက်ဆောင်ပစ္စည်းတွေအမြောက်များပေးပို့ကြပါတယ်အဲ့ဒီအချိန်မှာပဲကျိုးရန်ရဲ့လက်ထဲကရတနာရွှေခွက်ဟာပြင်းထန်တဲ့အလင်းနှန်းတွေနဲ့အတူအဆင့်9ကိုတက်လန်းသွားပါတော့တယ်အဆင့်9မှာရရှိလာတဲ့စွမ်းအားကတော့ဆေးဖက်ဝင်ပင်များပြောင်းလဲခြင်းဖြစ်ပြီးနဆေးရည်ရဲ့အာနိသင်ဟာလည်းဆက်9ဆက်ထိတိုးလာကတာမန်ပင်တွေကိုအဖိုးဟန်ဆေးဖက်ဝင်ပင်တွေဖြစ်ပြောင်းလဲပေးနိုင်စွမ်းရှိလာပါတယ်ကျိုးရန်ဟာကျင်းနဲ့စွာနဲ့ပြုံးနေစဉ်မြို့ပေါ်ကရုံးခန်းထဲမှာတော့စုံစီဟောင်ဟာလီဖူကွေ့ရှုံးနေသွားတဲ့တဲ့ရင်ကိုကြားပြီးဒေါသတကြီးနဲ့စားပွဲပေါ်ကဖန်ခွက်ကိုရိုက်ခွဲပြလိုက်ပါတယ်ကျိုးရန်မင်းကတော်တော်လေးစွမ်းတာပဲဒါပေမဲ့ဒီကစားပွဲကအခုမှတကယ်ဆက်တာပါငါကိုယ်တိုင်မင်းကိုအမှုန့်ဖြစ်အောင်လုပ်ပြမယ်လို့အန်ဂျိတ်ကကျင်းဝါလိုက်ပါတော့တယ်စုံစီဟောင်ဟာဒေါသတကြီးနဲ့သူ့ရဲ့ရုံးခန်းထဲမှာကြောက်ချံဟိုင်ကိုဟိန်းဟောင်းနေပါတယ်စီမံကိန်းကိုရှေ့တိုးလိုက်စမ်းတီတခါတော့ကျိုးရန်ဆိုတဲ့လေသမားကိုနောင်တဆိုတာဘာလဲဆိုတာငါသိအောင်လုပ်ပြမယ်လို့ကျင်းဝါနေပါတယ်တစ်ဖက်မှာတော့ကျိုးရန်ဟာဖုံတထောင်းထောင်းထနေတဲ့မြေတိုင်းကြီးထဲမှာထိုင်နေပါတယ်သူဟာသူ့ရဲ့အဆင့်တက်ထားတဲ့ရတနာရွှေခွက်ကိုထုတ်ယူပြီးအကွဲနေတဲ့မြေကြီးပေါ်က၆တွေ့နေတဲ့မြက်ပင်တွေကိုခွက်ထဲထည့်လိုက်ပါတယ်ဆေးဖက်ဝင်ပင်များပြောင်းလဲခြင်းစတင်စေလို့သူကရွတ်ဆိုလိုက်တဲ့အခါခွက်ထဲကနေရွှေရောင်လင်းနှန်းတွေထွက်ပေါ်လာပြီး၆တွေ့တဲ့မြက်တွေဟာအဖိုးရန်ဟွန့်ချီအပင်တွေဖြစ်မျက်စိရှိတင်ပြောင်းလဲသွားပါတော့တယ်ကျိုးရန်ဟာဆက်လက်ပြီးတန်းဆန်းတန်းခွေးနဲ့အဖိုးရန်ဂျင်းစင်းအပင်တွေကိုပါတစ်ခါချင်းမှတင်ထုတ်လုပ်လိုက်ပါတယ်ဒီဆေးပင်တွေကအနည်းဆုံးယွမ်တသိန်းခွဲလောက်တန်ဖိုးရှိတယ်ဒါပေမဲ့ဒါတွေကိုအမြန်ဆုံးရောင်းဖို့လမ်းကြောင်းရှာရမယ်လို့သူကတွေးရရင်လင်းဝန်စီကိုဖုံးဆက်ပါတယ်ဒါပေမဲ့လင်းဝန်ရဲ့ဖုံးဟာစက်ပိတ်ထားတဲ့အတွက်ကျိုးရန်ဟာစိတ်ပူသွားပြီးသူမရဲ့စားတောက်ဆိုင်ရှိရာမြို့ပေါ်ကိုတုံးပြီးဆိုင်ကယ်လေးနဲ့အပြေးလွှာမောင်းနှင်သွားပါတော့တယ်စားတောက်ဆိုင်ကိုရောက်တဲ့အခါကျိုးရန်ဟာမြင့်တက်သွားပါတယ်ဆိုင်တကားမှာအစိုးရရဲ့ချိတ်ပိတ်စားသားတွေကတ်ထားတာကိုတွေ့လိုက်ရပါတယ်ဆိုင်ကစားဖို့မူကြီးထွက်လာပြီးကျိုးရန်မင်းကလင်းဝန်ကိုလာရှာတာလားဆိုင်ကဒီနေ့မနေ့တင်ချိတ်ပိတ်ခံလိုက်ရပြီးလင်းဝန်ကဘဏ်ကနေငွေမြောက်များချေးထားပြီးအချိန်မီမဆက်နိုင်လို့ပိုင်ဆိုင်မှုတွေအကုန်အသိမ်းခံလိုက်ရတာလို့ဝမ်းနည်းစွာပြောပြပါတယ်ကျိုးရန်ဟာလင်းဝန်ရဲ့အိမ်စီကိုချက်ချင်းလိုက်သွားပါတယ်အိမ်ရှိမှာလင်းဝန်ရဲ့အဖေစုံကော်တုံးဟာတေးလူမျောပါဖြစ်နေတဲ့သူ့ဇနီးကိုပွေ့ချပြီးကဲကြပါဦးငါမိမနှလုံးရောဂါဖောက်နေပြီးလူနာတင်ကအမြန်ခေါ်ပေးကြပါလို့အော်ဟစ်နေပါတယ်ကျိုးရန်ကကူညီဖို့ပြင်ပေမဲ့စုံကော်တုံးကမင်းကဘာတိမှလဲလက်သမားတစ်ယောက်ကစေကူတက်လို့လားထွက်သွားစမ်းလို့ဒေါသတကြီးမောင်းထုတ်ပါတယ်ဒါပေမဲ့အခြေအနေကအလွန်စိုးရိမ်ရတဲ့အတွက်ကျိုးရန်ကအတင်းဝင်ရောက်ပြီးသူ့ရဲ့ရွှေခွက်ထဲမှာမျက်ပင်တွေကိုထည့်ကအစစ်မြင့်စေးရီကိုဖော်ဆက်လိုက်ပါတယ်သူဟာစေးရီကိုလင်းဝမ်မေရဲ့ပါဆက်ထဲတိုက်ကျွေးလိုက်တဲ့အခါအံ့စရာကောင်းလောက်အောင်တတိလစ်နေတဲ့အမျိုးသမီးဟာမျက်စိပွင့်လာပြီးအသက်ရှူနှုံးပြန်လည်မှန်ကန်သွားပါတော့တယ်ဒါကိုမြင်လိုက်ရတဲ့စုံကော်တုံးဟာကျိုးရန်ရဲ့ခြေရင်းမှာဒူးထောက်ပြီးကျိုးရန်ငါမားသွားပါတယ်မင်းကငါတို့မိသားစုရဲ့ကျေးဇူးရှင်ပါငါမိမကိုကယ်ပေးရဲ့အတွက်ကျေးဇူးများကြီးတင်ပါတယ်လို့ငိုယိုတောင်းပန်ရပါတော့တယ်အခြေအနေတွေတည်ငြိမ်သွားတဲ့အခါစုံကော်တုံးကကျိုးရန်ကိုတစ္ဆာဖောက်မှုရဲ့နောက်ွယ်ကအကြောင်းရင်းကိုဖွင့်ဟပြောပြပါတယ်လွန်ခဲ့တဲ့3လကစုံစီဟောင်ကငါစီလာပြီးယွန်တန်းနဲ့ရရင်းနှီးမြှုပ်နှံမယ်ဆိုပြီးလောင်းကြီးစာချုပ်တစ်ခုကိုအကွက်ကျကျချုပ်ခိုင်းခဲ့တာငါလည်းသူ့ကိုယုံမိလို့လက်မှတ်ထိုးလိုက်တာအခုတော့သူကဘန်တွေနဲ့ပေါင်းပြီးငါရဲ့ရှယ်ယာတွေကိုအကုန်သိမ်းယူသွားပြီးငါတို့မှာဘာမှမကြံတော့ဘူးလို့ဝန်ခံလိုက်ပါတယ်ကျိုးရန်ငါတို့ရဲ့ငွေကြေးစီးဆင်းမှုကတညတဲ့နဲ့ပြတ်တောက်သွားပြီးလင်းဝမ်ရဲ့စားတောက်ဆိုင်ကပထမဆုံးအသိမ်းခံရတာအခုတော့ငါတို့အိမ်တွေကားတွေပါအကုန်ပါတော့မယ်လို့ဆိုပါတယ်ပိုဆိုးတာကစုံစီဟောင်ရဲ့လက်ထဲမှာစည်ရင်တူတွေရှိနေပြီးလင်းမိသားစုကိုစီးပွားရေးလိမ်လည်မှုနဲ့ထောင်ချပစ်မယ်လို့ချင်းချောင်းနေတာပါစုံစီဟောင်ရဲ့တခုတည်းသောတောင်းဆိုချက်ကတော့လင်းဝမ်ကိုလက်ထပ်ဖို့ပဲဖြစ်ပါတယ်ကျိုးရန်ကတော့တည်ငြိမ်စွာနဲ့ဦးလေးကျွန်တော်ကို3ရက်ပဲအချိန်ပေးပါအားလုံးကိုကျွန်တော်ရှင်းပေးပါမယ်လို့ကတိပေးလိုက်ပါတယ်ကျိုးရန်ဟာစုံစီဟောင်ရဲ့ယုံကြည်ရတဲ့လက်ထောက်ကြောက်ချံဟန်ကိုမြေရောက်ကားပါကင်တစ်ခုမှာချောင်းချောင်းဖမ်းဆီးလိုက်ပါတယ်ကျိုးရန်ဟာကြောက်ဟန်ကိုအလဲလဲပြပြဖြစ်အောင်ရိုက်နှက်ဆုံးမပြီးသူ့ရဲ့ရှိုးဝက်နှဆေးရီကိုတုံးပြီးကြောက်ဟန်ကိုကြောက်လန့်သွားအောင်ချင်းချောက်လိုက်ပါတယ်ဒါကဘာမော်တက်လဲဆိုပြီးကြောက်လန့်သွားတဲ့ကြောက်ဟန်ဟာစုံစီဟောင်ရဲ့ရှိုးဝက်ချက်တွေအားလုံးရှိတဲ့ခုကိုကျိုးရန်စီအပ်လိုက်ရပါတော့တယ်အဲ့ဒီထဲမှာလက်ပေးလက်ပြူမှုငွေခွာချမှုစာချအုတ်တုပြုလုပ်မှုနဲ့လင်းမိသားစုကိုထောင်ချောက်ဆင်ခဲ့တဲ့အထောက်ထား30ကျော်ပါဝင်နေပါတယ်ကျိုးရန်ဟာသူ့ရဲ့ကိုတောင်ဟောင်းရဲမှာဒီတက်တွေကိုတေချာစစ်ဆေးပြီးပြုံးနေစဉ်စုံစီဟောင်စီကဖုံးဝင်လာပါတယ်စုံစီဟောင်ဟာဝိုင်းတောက်ရင်ကျိုးရန်မင်းကလက်သမားတစ်ယောက်ပဲလင်းဝမ်လိုမင်းကလေးမျိုးကိုမင်းမကာကွယ်နိုင်ပါဘူးသူကမကြခင်ငါမိမဖြစ်တော့မှာလို့လောင်ပြောင်နေပါတယ်ကျိုးရန်ကတော့စုံစီဟောင်ငါမလာနိုင်ပေမဲ့မင်းစီကိုတယောက်ရောက်တော့အခုပဲရောက်လာလိမ့်မယ်လို့အေးဆက်စွာပြောလိုက်ပါတယ်ချက်ချင်းဆိုသလိုပဲရဲတပ်ဖွဲ့ဝင်တွေဟာစုံစီဟောင်ရဲ့ရုံးခန်းထဲကိုဝုန်းခန်းထဲဝင်ရောက်လာပြီးစီးပွားရေးလိမ်လည်မှုလက်ပေးလက်ပြူမှုနဲ့လူတက်ရန်ကြံစီမှုတွေနဲ့ဖမ်းဆီးမိန့်ကိုထုတ်ပြလိုက်ပါတယ်စုံစီဟောင်ဟာထွက်ပြေးဖို့ကြိုးစားပေမဲ့တက်လေကားရှိမှတင်ဖမ်းဆီးခြင်းခံလိုက်ရပါတယ်စုံစီဟောင်ဟာရဲကားပေါ်ကနေကျိုးရန်ကိုအန်ဂျိတ်ကကြည့်နေစဉ်ကျိုးရန်ကတော့အောင်နိုင်သူအပြုံးနဲ့ကြည့်နေပါတယ်စုံစီဟောင်မင်းရဲ့ခေတ်ကတော့ကုံဆုံးသွားပြီးလင်းမိသားစုရဲ့အခက်အခဲတွေလည်းပြီးဆုံးသွားပြီးလို့ကျိုးရန်ကရေယိုရင်လင်းဝမ်ကိုပြန်ခေါ်ဖို့ပြင်ဆင်လိုက်ပါတော့တယ်ကျိုးရန်ရဲ့စိုက်ပျိုးရေးအင်ပါယာကြီးဟာအံ့စရာကောင်းလောက်အောင်တိုးတက်နေတာကိုမြင်တွေ့ရပါတယ်3လအတွင်းမှာတင်ဧက300ကျော်ထိချက်ထွင်နိုင်ခဲ့ပြီးဟင်းသီးဟင်းရဲ့မွေးမြူရေးနဲ့ဆေးဖက်ဝင်ပင်စိုက်ခင်းတွေဟာပြည်내အဆင့်စံပြတ်စိုက်ခင်းကြီးဖြစ်လာပါတယ်ရှောင်းဝမ်ကကျိုးရန်ခင်များကတကယ့်ကိုအံ့ငတ်ဖို့ကောင်းတဲ့သူပဲဒီလောက်တိုးတဲ့အချိန်တွင်းမှာဒီလောက်ကြီးကျယ်တဲ့အင်ပါယာကြီးကိုတိစောက်နိုင်ခဲ့တယ်လို့ချီးကျူးစကားဆိုပါတယ်ကျိုးရန်ဟာစီးပွားရေးတင်မကပဲပရဟိတလုပ်ငန်းတွေကိုပါအာတုံခုံဆိုင်လုပ်ကိုင်နေပါတယ်သူဟာဒီလအတွင်းမှာတင်ဘေးဒုက္ခရောက်နေတဲ့ဒေသတွေစီကိုတိနန်နန်ချိန်30ကျော်လူတန်းခဲ့ပြီးတည်ယူပို့ဆောင်ရေးစရိတ်တင်ရွံတောင်းတဲ့ချီအကုန်ကျခံခဲ့ပါတယ်ငါတို့ပိုက်ဆံရလာတဲ့အခါဒုက္ခရောက်နေတဲ့မျိုးချစ်အပေါင်းဖော်တွေကိုကူညီရမယ်ဒါမှသာစုံစီဟောင်တို့လိုလူရုပ်မာတွေနဲ့ငါတို့ကွာချားမှာပေါ့
လို့သူကရှောင်းဝမ်ကိုပြောပြပါတယ်ပြီးနောက်သူဟာပြောင်းခင်းထဲမှာလူမသိအောင်သူ့ရဲ့ယတနာရွှေခွက်ကိုထုတ်ယူပြဲငါရဲ့ဆန္ဒတွေအကုန်ပြည့်ပါစေလို့ဆုတောင်းလိုက်ပါတယ်ညရောက်တဲ့အခါကျိုးရန်ရှောင်းဝမ်နဲ့ကျိုးရန်ရဲ့အမေတို့ဟာပျော်ပျော်ပါးပါးညစာစားနေကြပါတယ်အမေဖြစ်သူကသားတို့လည်းမငယ်တော့ဘူးအခုစိုက်ခင်းကလည်းအောင်မြင်နေပြီဆိုတော့မင်္ဂလာကိစ္စကိုဘယ်တော့စီစဉ်မှလဲလက်စွပ်ကောဝယ်ပြီးပြီလားဘယ်နှစ်ပွဲဖိတ်မှလဲဆိုပြီးမင်္ဂလာဆောင်ဖို့တိုက်တွန်းပါတော့တယ်ကျိုးရန်ကပြုံးရင်းနဲ့အမေကလည်းကျွန်တော်တို့မှာအစီအစဉ်ရှိပါတယ်လို့ဆိုကရှောင်းဝမ်ရဲ့လက်ကိုစုပ်ကင်ထားလိုက်ပါတယ်ဒါပေမဲ့အပြင်ဘက်ပြတင်းပေါက်ကနေတော့မျက်နှာမှာအမာရွတ်တွေနဲ့စုံစီဟောင်းဟာသူတို့ကိုမကြေမနက်ချောင်းကြည့်နေပါတယ်ကျိုးရန်မင်းကငါရဲ့အရာအလုံးကိုဖျက်ဆီးပြီးဒီမှာပျော်နေတာပေါ့လေမင်းကိုငါရှင်မထားဘူးလို့အန်ဂျိတ်ကကျင်းဝါနေပါတယ်သူဟာကျိုးရန်ရဲ့အိမ်ကိုအမောင်ငဲမှာမိရှို့ဖို့ပြင်ဆင်လိုက်ပါတော့တယ်ခဏအကြာမှာတော့ကျိုးရန်နဲ့ရှောင်းဝမ်တို့အခန်းထဲမှာရှိနေစဉ်မိခိုးနန့်ကိုရလိုက်ပါတယ်ကျိုးရန်ကလိုက်ကာကိုဖွင့်ကြည့်လိုက်တဲ့အခါတအိမ်လုံးမီးတွေတောက်လောင်နေတာကိုတွေ့လိုက်ရပါတယ်မီးတောက်တွေကပြင်းထန်လုံးလို့အပြင်ကိုထွက်လို့မရတော့ပါဘူးရှောင်းဝမ်ကကျိုးရန်ရဲ့လက်ကိုကင်ပြီးကျိုးရန်အပြင်ထွက်လို့မရရင်လည်းမထွက်တော့ပါဘူးခင်ဗျားနဲ့အတူတေးရမယ်ဆိုရင်ကျမဘဝကတန်ပါတယ်အခုကြံတဲ့နောက်ဆုံး3မိနစ်ကကျမဘဝရဲ့အပျော်ဆုံးချိန်ပါပဲလို့မျက်ရည်တွေနဲ့ပြောလိုက်ပါတယ်ဒါပေမဲ့ကျိုးရန်ကရှောင်းဝမ်ငါမင်းကိုတေးခွင့်မပေးနိုင်ဘူးငါမင်းကိုအကောင်းဆုံးမင်္ဂလာပွဲပေးမယ်လို့ကတိပေးထားတယ်လို့ဆိုကသူ့ရဲ့ယတနာရွှေခွက်ကိုထုတ်ယူလိုက်ပါတယ်သူဟာသူ့မှာရှိတဲ့နောက်ဆုံးနှစ်စေးအားလုံးကိုအရင်နှီးပြုတ်ပြီးနတ်ဖျားတို့မိုးကြီးရွာချပြီးဒီမီတွေကိုငိမ့်သက်ပေးပါလို့အသေးအတန်ဆူတောင်းလိုက်ပါတယ်ချက်ချင်းဆိုသလိုပဲကောင်းကင်ယံမှာမိုးတိမ်တွေမောင်းကျလာပြီးမယုံနိုင်စရာကောင်းလောက်အောင်အိမ်ပေါ်ကိုပဲကွက်ပြီးမိုးတွေတီးကြီးမဲကြီးရွာချပါတော့တယ်မိတွေဟာခဏချင်းတွင်းမှတင်ငိမ့်သွားခဲ့ပါတယ်ကျိုးရန်နဲ့ရှောင်းဝမ်တို့ဟာပြိုပြက်နေတဲ့အိမ်ထဲကနေဒဏ်ရာမရဘဲထွက်လာနိုင်ခဲ့ကြပါတယ်အပြင်မှာတော့စုံစီဟောင်းဟာမိုးရေထဲမှာဒူးထောက်ပြီးဒါမဖြစ်နိုင်ဘူးကျိုးရန်မင်းကဘလို့လောက်တာတွေကိုလုံနိုင်တာလဲလို့ယူသွတ်စွာအော်ဟစ်နေပါတယ်အဲ့ဒီအချိန်မှာပဲရဲတပ်ဖွဲ့ဝင်တွေရောက်လာပြီးစုံစီဟောင်းကိုမိရှို့မှုလူတက်ရန်ကြံစီမှုတွေနဲ့ဖမ်းဆီးခေါ်ဆောင်သွားပါတော့တယ်နောက်ဆုံးမှာတော့လက်တာတဲ့ညတညမှာကျိုးရန်ဟာပြိုပြက်နေတဲ့အိမ်ဟောင်းကြီးရှိမှရှောင်းဝမ်ကိုဒူးထောက်ပြီးလက်ထက်ခွင့်တောင်းလိုက်ပါတယ်ရှောင်းဝမ်ကိုကိုလက်ထက်မလားလို့မေရင်သူ့ရဲ့ရွှေခွက်ထဲကနေထွက်ပေါ်လာတဲ့စမ်းကြဲတဲ့အပင်ပုံတန်ထန်လက်စွပ်လေးကိုဝစ်ဆင်ပေးလိုက်ပါတယ်ရှောင်းဝမ်ကလည်းပျော်ရွှင်စွာနဲ့လက်ခံလိုက်ပါတော့တယ်ကျိုးရန်ဟာလက်သမားဘဝကနေနတ်ဖျားပေးတဲ့ယတနာရွှေခွက်ရဲ့အကူအညီနဲ့စိုက်ပျိုးရေးသူထေးကြီးဖြစ်လာခဲ့တယ်လို့သူ့ရဲ့ရိုးသားမှုနဲ့မေတ္တာတရားကြောင့်လည်းစစ်မှန်တဲ့ပျော်ရွှင်မှုကိုပိုင်ဆိုင်နိုင်ခဲ့ပါတော့တယ်